Hallelujah, Fabian, Koroshi, the Gaumiate, Tatamiro, Igelo, Jansa, the Naito, a Queen of Cane, Jan Maine, Yadirone, a Sasaya, Gamuan Pins in Bedo, Jamchizo, Chimon Mare, Yakochi Masayo, General Wingy, a Sasaroma, Chibare, General Gotai, Bama Madina, Kuroshin Kurorai Bay, Lampia Pusa Biro. Yao Dai Nale, the Wopa Biro, George Wingy, Baisayama, Dute G2, Jessimi, Jiangsu Dramare, Fabian, Malana, Nido to Miale, no by Malana, Dokimia, Piromova, Yania, Lado to Yap, the Yama Sipia Chi Machine, Goroshin Trama, Jue was what is nobody ego, no ego, Tao Nai Jao, or like Usapu and Crito Nama, Pinsu down Java, Papia, Amen. Yao Yuri, Camino Piata Kini, Anagaranta, Yando Dai, Rico Tomuto to Tiudo, Ponto Pi, Galati Pi, Capadoki Pi, Ashi Pi, Vituni Pi, Ayaya Dunai, Webiato Ede Aganduru, Jai Pai, Chisurone, Intechini, Tidonai, Yapia Basito. Bedo bedo saire usale polola video polo jipal no polo ho video ka ni pi ro eri pi ri ko chano di ma pong pya tha le no pong ti pi dio sa ga pong ti pi ne je noတွေ့လား contrast လို့ခေါ်တဲ့ဒီမှာကြာတော့ဒီမှာတွေ့လားပုံတိပြီးနောက်ပြီးတော့မှ capidosia ဆိုတာဒီနားလေ capidon နေပြီးနောက်ပြီးတော့ဘယ်နေရာလဲ ကာလတိဆိုတာဒီဥစ္စာလေကာလတိဆိုတာနေနော်ကာလတိကမြို့မဟုတ်ဘူးသိလားကာလတိကဒီနေရာပဲအေးတော်တော်ကျဲတယ်နောက်ပြီးတော့ဗာလေအာရှိပြီးအာရှိဆိုတာဒီမှာလေအာရှိဆိုတာအေရှာတွေ့လားဒီမှာဒီနေရာအေရှာနောက်တော့မှဘီတနိပြီလားဘီတနိပြီဒီနေရာမှာဘက်တစီယာဒီနေရာမှာရှိတဲ့အဲ့ဓာတွေအကုန်လုံးကအခုခေတ်မှာဆိုရင်နိုင်ငံလက်သေးလားဒီမှာသိတယ်လို့ဒါဘယ်နိုင်ငံလက်တဲ့အားလုံးကတူရကီနိုင်ငံဖြစ်တယ်နော်တူရကီနိုင်ငံဖြစ်တယ်နောက်ခရစ်တော်ကနေပြီးတော့မှစာရေးတဲ့တင်းတော်ခုနပါဟာအာရှိပြီးမှဒီမှာရှိတဲ့ဥစ္စာတွေပဲဒီမှာရှိတဲ့ဥစ္စာကိုဗျာဒိတ်ချန်ခါကြီးနေတဲ့သုံးထဲမှာလေAsia Minor ဆိုတာဒီနေရာပဲဒီဥစ္စာကအကုန်လုံးကအရင်တော့ကဒီနေရာတွေဟာခရစ်ယာန်နိုင်ငံဖြစ်ခဲ့တယ်နော်နောက်တူရကီနိုင်ငံမဟုတ်ဘူးဒီလိုပဲအမျိုးမျိုးဖြစ်တယ်ဒါပေမဲ့အခုချိန်မှာဆိုတူရကီနိုင်ငံဖြစ်ပြီးတော့ဘာသာဝင်ပဲဖြစ်ရှိတော့တာလေမွတ်စလင်လည်းဖြစ်ကုန်ပြီကျွန်တော်တို့လည်းတက်တယ်မခိုင်းဒါစင်ကြီးစက်တွေဘာဖြစ်ကုန်မှာလဲမွတ်စလင်ဖြစ်မှာတေးရှာတယ်။ဘာကြောင့်တို့ကတအားလုံးတာကိုဒါလုံးလုံးတယ်ကျွန်တော်တို့အဲ့ဒါကြောင့်ပဲအခုကျွန်တော်တို့အလုံးလုံးဖို့လိုတယ်ဆိုတာသူတို့ကငရဲသွားဖို့များလူများကိုတအားဆွဲတယ်နော်အကျန်းနေနဲ့အနုနေနဲ့အဲ့ဒီချိန်မှာခရိယန်တွေကဘာဖြစ်နေကြလဲကိုအိတ်နေကြတယ်တရားနာနိုင်တာတောင်ကြီးစိုးတင်ရမလို့ဖြစ်နေတယ်ပြောဖို့တော့နေနေတာဟုတ်တော့မလားအဲ့ဒါကြောင့်ကျွန်တော်တို့အယံကွာတယ်သူတို့ကအယံကြိုးစားတယ်ကျွန်တော်တို့ကလုံးဝမကြိုးစားဘဲနဲ့လောကအရာပဲရှာတယ်အဲ့ဒါကြောင့်ကျွန်တော်တို့မှာအများကြီးလို့တယ်ဒါတွေသင်ခန်းစာယူအောင်ဒီနေ့ရအကုန်လုံးကခရိယန်တွေနေပြီဖြစ်ခဲ့တဲ့အကုန်လုံးကလေမွတ်စလင်ဆိုတာအဲ့ဒီတော့ကလုံးဝမရှိဘူးပေါ်လို့ကမွတ်စလင်ဆိုတာမကြောက်ဘူးဘာကြောင့်လဲမပေါ်သေးဘူးလေပေါ်လို့နောက်ပိုင်းဒီပေါင်း600လောက်မှပဲပေါ်လာတဲ့ဥစ္စာဖြစ်တယ်မွတ်စလင်မှလေအဲ့ဒါတော့မှတေးသေးလေးကနေပေါ်ဒီအာရဗီကနေပေါ်လာတာအခုဆိုရင်တော့ကဘာမှာဒုတိယအများဆုံးဖြစ်နေပြီနော်အဲ့ဒါကြောင့်အခုကျွန်တော်တို့မှာအငြိမ်မနေရအောင်ပြန်ပြီးတော့ကျွန်တော်တို့အလုပ်လုပ်ရမယ်ရှိတဲ့နေရာမှာလူတွေကိုခရစ်တော်ယုံကြည်လက်ခံလာအောင်လုပ်ဖို့လိုတယ်ခ
ခရိယန်တွေတအားပြင်းထူတဲ့အတွက်ကြောင့်လောကချစ်တဲ့အတွက်ကြောင့်လူတွေကယ်တင်ချင်းဆုံးရှုံးကုန်ပြီဟုတ်ပြီဒါဆိုရင်တော့အဲ့ဒါကျွန်တော်တို့အဲ့ဒီမှာရှိတဲ့ပြည်တွေကိုအဲ့ဒီမှာသူတို့ကဘာလို့ပြောတယ်အယက်တို့၌ကိုယ်ပြားတော်ဧသေအာကန်ဒူတဲ့နော်အယက်တို့၌ကျွန်တော်တို့ပါဝင်တယ်အယက်၌ကိုယ်ပြားတော်ဧသေအာကန်ဒူဒါတော့ယုံကြည်သူတွေဟာဒီလောကမှာဘာတွေလဲဧသေကိုယ်ကိုသိထားရအောင်နော်အင်ရှင်မဟုတ်ဘူးနော်ဒီကျွန်တော်တို့ရဲ့အိမ်ကဘယ်နားမှာလဲကောင်းကင်မှာဖြစ်တယ်ဒီလောကဟာကျွန်တော်တို့ရဲ့ဧသေတဲခိုတဲ့နေရာဖြစ်တယ်ဆိုတာသိပြီးတော့ယာမဖြစ်ကောင်းဘူးအဲ့ဒါသိပြီးတော့ကျွန်တော်တို့စင်းရဲ့ကြံတန်းချစ်ကိုခံသိမယ်နော်ကျေးဇူးတော်နဲ့ငြိမ်သက်ခြင်းတွေတင်တို့၌များပြားပါစေတော်လို့သူတို့ကိုနှုတ်ဆက်လိုက်တယ်ဗီဒီယိုကနေကြည့်ငယ်သုံးဖတ်ရအောင်အသက်ရှင်ခြင်းနဲ့ဆက်ဆိုင်သောမျောနဲ့ခြင်းအကြောင်းရှိစေခြင်းမှာဟောက်ပြန်ခြင်းညစ်ဆိုးခြင်းညှိုးမခြင်းနဲ့ကင်းစင်သောအမွေတော်ကိုငါတို့ဒီခံရပြီးမြစ်ကြောင်းဘိရှုခရစ်ကိုတည်ခြင်းမှထမြောက်စေတော်မူသောအားဖြင့်ကြီးစွာသောခေယနာတော်နှင့်ဤငါတို့ကိုတဖန်ဖြစ်ပွားစေတော်မူသောငါတို့သခင်ယေရှုခရစ်ခမည်းတော်ဘုရားသခင်သည်မင်္ဂလာရှိတော်မူစေတည်းတဲ့ဒီနေရာမှာအသက်ရှင်ခြင်းနဲ့ဆိုင်သောမျောလင့်ခြင်းအကြောင်းတဲ့ကျွန်တော်ကဘာမျောလင့်တယ်လဲခုချီဆောင်ခြင်းရဲ့နောက်ဘယ်နိုင်ငံမျောလင့်တယ်လဲကျွန်တော်တို့ကကောင်းကင်မလေးရှားလူတွေကဘာမျောလင့်တယ်လဲ USA ရောက်ဖို့ Australia ရောက်ဖို့တတိယနိုင်ငံရောက်ဖို့မျောလင့်တာဟာမလေးရှားကမျောလင့်တဲ့နေရာကဒီလောကပဲဖြစ်သေးတယ်ကျွန်တော်တို့မျောလင့်တာကဘယ်နေရာဖြစ်ရမှာလဲကောင်းကင်နိုင်ငံဖြစ်ရဘာကြောင့်လဲဆိုတော့အဲ့ဒါကျွန်တော်တို့ကလမ်းဆုံးဘူတာမရောက်သေးဘူးမျောလင့်ခြင်းရှိစေခြင်းကအသက်ရှင်ခြင်းနဲ့ဆက်ဆိုင်သောမျောလင့်ခြင်းကောင်းကင်နိုင်ငံမှာဆိုအသက်ရှင်ခြင်း USA လာရင်ဘာဖြစ်မှာလဲအလုံးလုံးမှာမသိကြဘူးလားသိတယ် USA ရောက်ရင်အရင်ရောက်တဲ့လူတွေကပြောတယ်လေမအားမလတ်နိုင်အောင်အလုပ်လုပ်ရတယ်လို့ဒါကြောင့် USA လာဖို့ရစေအသက်ရှင်ခြင်းအကြောင်းမဟုတ်နဲ့အလုပ်လုပ်မယ့်အကြောင်းကောင်းကင်နိုင်ငံရောက်ရင်တော့ဘာဖြစ်ရမလဲအသက်ရှင်ခြင်းအကြောင်းဖြစ်ရမယ်နော်ကျွန်တော်တို့ဟာအသက်ရှင်ခြင်းအကြောင်းရှိစေခြင်းမှာမျှော်လင့်ခြင်းရှိစေခြင်းမှာဖောက်ပြန်ခြင်းမြစ်စွန်းခြင်းညှိုးနှွမ်းခြင်းနဲ့ကင်းစင်သောအမွေတဲ့ကျွန်တော်ရမယ့်အမွေဟာဖောက်ပြန်ခြင်းမရှိဘူးညှိစွန်းခြင်းမရှိဘူးညှိုးခြင်းမရှိဘူးနောက်မှညှိုးနှွမ်းခြင်းမရှိဘူးမာရသွန်ပြည့်ပြန်ပွဲမှာရမယ့်ပန်းမွေးကတော့ဘုရားဘယ်လိုဟာမျိုးလဲညှိုးနှွမ်းတတ်တော့တကယ်ပန်းလေးဖြစ်တယ်တပီပန်းဆိုတာတကယ်ပန်းဆိုပန်းတော်မဟုတ်တပီပန်းဆိုတာကျွန်တော်တကယ်ပန်းမှတ်တာမဟုတ်အရွက်လေးပဲတပီရွက်နုနုလေးလေအဲ့ဒါကိုဘာလို့လဲဆိုတော့ကတရဖိုးလိုဒီလိုလေးပဲလုပ်ပြီးတော့အဲ့ဒါကိုစောင်းခိုင်းတာ26မိုင်ကို26မိုင်ပြီးတယ်ဆိုတော့မလွယ်ဘူးနော်အဲ့ဒါကိုသူတို့ပြိုင်ကြတယ်ယုံနွမ်းတတ်တော်ပန်းဦးကြီးရဖို့ကျွန်တော်တို့အမေ USA မှာရရှိမဲ့မျောလင့်ချက်တာပါကြောင့်လဲဆိုတော့ USA မှာအလုပ်ပဲလုပ်ပြီးတော့မှဘာမှမရဘူးဆိုမျောမှာမဟုတ်နော်အလုပ်ရဲ့နောက်ွယ်မှာပါမျောလင့်တယ်ကျွန်တော်တို့ကဒေါ်လာရဲ့နောက်ွယ်မှာပါလေအိမ်တွေကားတွေစစ်တွေပဲဟုတ်တယ်မလားအခုကျွန်တော်တို့အိမ်ပိုင်မယ်ကားပိုင်မယ် TV ပိုင်မယ်ကွန်ပျူတာအဲ့ဒါတွေပဲလေအမှလိုချင်တာအဲ့ဒါတွေပဲပိုက်ဆံမဟုတ်ဘူးပိုက်ဆံနာစက်ကိုပဲဘယ်တော့မှမလိုချင်ဘူးဒါပေမဲ့အဲ့ဒီပိုက်ဆံနဲ့နောက်ွယ်မှာအဲ့ဒါတွေဒါကြောင့်လုတ်အားကိုစိုက်ပြီးတော့လုပ်ရတယ်အဲ့ဒါတွေကဘာဖြစ်သွားနိုင်တယ်ပျက်စီးသွားနိုင်တယ်အဲ့ဒါပဲအဲ့ဒါတွေအားဖြင့်အထူးသဖြင့်ကားဆိုရင်လည်းကြောက်စရာကောင်းတယ်နော်တချို့ USA ရောက်တယ်ရောက်ပြီးတော့မကြပါဘူးကားတိုက်ခံပြီးတော့တည်သွားတယ်ဟုတ်တယ်မလားUSA မှာဘာလို့ဖို့လာတာနဲ့တူတယ်တည်ဖို့လာတာနဲ့တူတယ်အရာမျော်လင့်လေ
no the Karunga Maryland ma Mingma GTO le to your Jaka Mounta Lilo Jalave Yoda Jalave City Pue Chimpi Ti Songware USA ma Balocola Novele Tiho Lima Yakwe Ti Quaquayari Yimbalo Nazia Kaumale no Taja Ti 9 day General Miole Camero Malaysia Gani Mioronga no a young Miole Saga Kuba Pinai Ti si 9 day Doka Ti 9 day Yapi Then the Churus in Malay Counter Herona Cá tay tì lúc âm ya chỉ tì ra đi, rồi USA yêu lúc từ đất cái khai ra lúc này xí đấy, USA yêu lúc giờ chú suy cha bây giờ mình cái mình xin chỉ nó lúc chú suy cha tì lúc này đông yêu lúc tì vì cho nó tì Indianapolis mà vậy nó, so USA là cái đó tì xí này đấy, cho nên là nhiều lên chết đấy à, tì xí này đấy, có một U xí này đấy, có là mà là thế này khu chân nó nhiều lên đấy mùi đồ cả đó biết gì này đó mà biết gì này mua à tết xin gì mà à tết xin gì mà cái khó mà à biết mà xí mua ấy là cha đó lúa đi à phải biết đấy mà lúa chín chào à khá mẹ bì đấy à khá mẹ bì đấy ấy là cha đó lúa mà lúa chín chào lúa cả nè bì đấy thì biết gì cái gì à cô biết gì này đấy à đấy phong lý cho nó ai cha của lũ chín cha đấy phong à cô bà biết gì này đấy biết gì này đấy à phải điểm nhai tôi đấy là lâu thế mà đại này là của nó ati ele chạy chạy đại trong chân nó ya xí mình mùi đồ hà suy ai cha cao này mùi đồ đấy nó đi ăn điểm pháp mẹ nào đó đi khai ya mi chào Yishu Christ ti shi ma tha myauk si ro mu tho a phin ai ni amwe ya phwet ya so yin Yishu Christ ko ba ni tha si de le ti ya ga ni tha myauk si de ji swa tho gyu la ro ni ni ai la di ya ya phwet ya so yin kriya no ti witidana ni taw mya mya pa phet the tha le ji swa tho gyu la ro ni ni ai la di ya phwet ya so yin bhaya kin ji swa tho gyu la ro chaung Christ a chin tham yo đó chào ngã đó bộ tập hành phết bùa xì đồ mù đồ nó ngã đó bộ tập hành phết bùa xì để sửa bao sửa lại đối địa mùi bùa trên của sửa bố này kiến của biểu là cho nó đó bộ đối địa trên mùi bùa xì để là bộ em nhà mà chén sao sao mà rồi chén sao mà rồi nhà bên phết bùa xì để rồi biểu đấy đủ tiền tiền để mua phua xí đấy, đi lô cái gì đấy mua phua ya suy, bắt tham mua phua ya đấy, cố cái ya phiền,刚现在个mua phua ya suy, đủ tiền mua gì na phiền, mua phua ya mẹ,အဲ့လိုmua phua xí rồi mua đồ, ngã lúc có mua phua xí đấy đủ tiền, ngã lúc thì Giêsu cái khámiro bia cái này mình là xí rồi mua đấy, bây giờ phía bên lúc cái này sẽ là công long có, khámiro bia cái này so đó tao bảo cha này là Camilo phải cả gì ngã đó có amui đó có mà hiểu lần đấy amui đó có khai ra bên trong Giêsu Christ có tham gia sự kiện à phiền đó là mà là nào là mà Giêsu đó tụi cái yêu nào đó trong nào biết đó ngã đó có đủ tiền amui phải sự kiện à phiền ấy là gì à tất cả đều phiền so đó tôi à mía gì của tập biển để biểu hiện để rồi chồng chặt biểu lại để khám mà miễn phí để đó này cho nó lúc ấy à tất nhiên đó miêu lên trên nào là mà phao biển mà biết gì đó mùi đó cũng ya đủ tiền mùi phao ya mày phao phải cái mùi phao gì đấy nào ấy lúc biết bây giờ Christ đó có tiền mà biết gì đấy tham nhau gì nào biết đó tôi ấy từ lúc đó vào trong đấy tôi ấy chỉ xóa tố cái yêu nào vào trong đấy thay cả đồ màu ta na luôn cái yêu nào vào trong ấy là trong phải ăn cái gì bố chi mua nào ní cũng mà suy nó và đấy sao là phải ăn cái gì mình là sĩ đồ một sĩ đấy vào trong đấy cho nó có ấy là đồ mùi miêu bì ra cho nó mà sinh ra luôn nó sinh ra lại gian cao đấy yan cao này,
ဒီဥစ္စာလောကသားများရသလားမရဘူးလောကသားများဒုတိယမွေးသလားမမွေးတဲ့တော့ကြောင့်အမွေတော်ရသလားမရဘူးသူတို့ရဲ့အကောင်းဆုံးအမွေရဘယ်မှာရတယ်သူတို့ကလောကမှာပဲတချို့ဆိုရင်ဒေါ်လာဘီလီယံနဲ့နော်ပိုင်တယ်ဘီလ်ဂိတ်တို့ဆိုရင်ဘီလီယံ50 60လောက်ပိုင်တယ်ထင်တယ်ခုဘယ်လောက်ပိုင်လဲတော့မသိဘူးမကတော့လားအိမ်တော်ကဘီလီယံနဲ့ပိုင်တော်လေပိုင်ကြတော်လေဟုတ်တော့မလားကောင်းကင်နိုင်ငံမတော်ဘူးဆိုရင်သူတို့ရဲ့အမှုရာဘာဖြစ်မှာလဲအချီးနေပဲအဲ့တော့ထိချမ်းသာတဲ့လူတွေကျွန်တော်မချမ်းသာတာတောင်မှဆိုင်မှာခေါ်ရင်တောင်စိတ်ပြက်လာတယ်အိမ်မှာချက်တဲဥစားလဲအမြတ်တချို့ဟာတွေမစားချင်တော့မကြောက်လဲဆိုတော့အစားတော့ကောင်းစားတာများလာတဲ့ခါကျတော့မထူးခြားတော့ဘူးလေဟုတ်တော့မလားနောက်ကားဆိုရင်လည်းကျွန်တော်တို့စီးနေတဲ့ကားတွေကတော်တော်ကောင်းနေပြီပဲတစ်ချက်ကောင်းတဲ့ကားတွေကလိုသေးလားမလိုတော့ဘူးအိန္ဒိယလည်းလိုသေးလားမလိုတော့ဘူးဒါဆိုအဲ့ဒီဘီလီယံနာတွေကဘာအရသာရှိမှထင်တယ်လဲဘာအရသာရှိမလဲအင်ဂျီဆက်ထဲတော့ဝင်နိုင်သလားမဝင်နိုင်ကားတပြန်တဲ့ကားဓာတ်စီးသုံးစီးစီးနိုင်သလားမစီးနိုင်ထမင်းအောင်ဘယ်နှပကစားနိုင်သလဲတူကနန်စက်ကနန်ကျွန်တော်တောင်မှတိတ်မစားချင်တော့ဆိုသူတို့ကတော့ပူတောင်မှဆိုးမှာဘာကြောင့်လဲအကောင်းဆုံးကမအကောင်းဆုံးစားတွေဘာလို့မလဲသူကစားရင်ခဏစားရင်ပြီးတော့မှာဟုတ်တော့မလားဘာမှရတာမရှိဘူးပြတ်တော့ပေါ့ပြီလားရှင်းသွားတာပဲရှင်းတော့ဟုတ်တယ်ပြတ်တော့တော့ပါလားအခုဆိုင်မှာကြီးတွေပဲကျွေးလာတော့စစ်ပြက်လာတိတ်မစားနိုင်တော့အော်အင်းသမီးမဲ့စားတော့ဆိုင်မှာတော့ဘူးလေလူကတော့အိုးဆိုင်မှာစားမယ်ဆိုလို့ဖြစ်တော့လားဒါပေမဲ့ဆိုင်မှာပဲစားနေကြလူတွေကတော့ဘာဖြစ်တယ်လဲအီရောဟုတ်လားမလားအဲ့ဒါလို့ဖြစ်တာအဲ့ဒါကြောင့်ကျွန်တော်တို့ဘာဖြစ်တယ်လဲဆိုတော့လောကအရာတွေကအဲ့ဒါလို့ဖြစ်တယ်ဤတတ်တယ်ညီငွေတတ်တယ်ပစ္စည်းတတ်တယ်ဟုတ်လားရွှေအိမ်မနေတောင်မှအရသာတွေ့မလားမတွေ့ဘူးဘာမှရွှေအိမ်မလို့တခါနဲ့ရွှေနဲ့တိစားကုန်လုံးလောက်ထားတယ်ဆိုရင်လည်းဘယ်ပါညီလို့ကောင်းပါလဲဒီမရတစ်ချက်ချက်ရဖြစ်တာဟုတ်လားမလားအဲ့ဒါမဟုတ်ဒါနဲ့လောကသားတွေအဲ့ဒါနားမလည်နိုင်ဘူးဒါလေးတွေနဲ့ဟုတ်ပါတယ်သူတို့အနေနဲ့ကအိုးဒူဘိုင်းဆိုကြားဘူးသလားဒူဘိုင်းကောခုကဘာမှပြည့်စုံအိမ်ကဘယ်မှာရှိလဲဒူဘိုင်းမှာပဲရှိတယ်။အိုးအဲ့ဒီကွာလာလမ်ပူရာဥစ္စာဘယ်လောက်ရှိတယ်လဲ။နာဆာလောက်စောက်ပလိုက်တာတော့ဘယ်သူမှမပြီးနိုင်တော့။ကွာလာလမ်ပူရာထာဝါထွန်းထာဝါလေအဲ့ဒီကဆာလောက်စောက်ပလိုက်တယ်ဘယ်သူမှမပြီး။အရင်တော့ဆိုရင်နော်10ปีလောက်ปี50လောက်ပဲကြော်ကြတယ်လေအဲ့ဒါကြောင့်ကြော်လို့ရတယ်အခုဒူမရဒူလေလုတ်ပလိုက်တာသူများထက်နာဆမြင့်အောင်လုတ်ပလိုက်တော့ဘယ်သူမှမပြေရင်ချင်တော့ပြန်လို့လေမရတော့အဲ့တော့မြင့်တဲ့တိုက်မြင့်ကြီးပေါ်မှာနေရတော့လေကြောက်ရလားကြောက်ရတယ်အဲ့ဒီဆောက်တော့မှလေ Twitter ကတိုက်တော့တခါနဲ့တိုက်မြင့်တွေတော့မနေချင်ကြတော့လင်းတိုက်မှာစိုးလို့အဲ့ဒီမှာဆိုရင်ဒူဘိုင်းမှာဆိုရင်7 star hotel ဆိုရင်ဘလောက်ကောင်းတယ်လဲဆိုတော့အင်တာတက်အင်တာလေအင်တာထိုင်ကုန်ကရွှေနဲ့လုပ်ထားတယ်ရွှေထိုင်ကုန်ပေါ်မှာနော်ဝန်ချုပ်နေတယ်ရွှေအင်တာမှာဝန်ချုပ်နေလေဘာရတာရှိလဲလူရအဲ့ဒါကိုမသိကြဘူးရွှေနဲ့လုပ်ထားတာနော်ထိုင်ကုန်တွေကရွှေစစ်အစစ်နဲ့ခိုးလိုက်လို့လည်းရမှာမဟုတ်ဟုတ်လားမလားခိုးလိုက်တော့အဲ့ဒါချက်ချင်းပဲကင်မရာနေနဲ့ခိုးလို့လည်းမရအဲ့ဒါရွှေအဲ့ဒါမှဆိုရင်တညတဲမယ်ဆိုရင်ထောင်နဲ့ချီပေးရမှာနော်ဒေါ်လာလေ
general dalala sa che ba bi ma le mia de era chao general ba bi le so ro ha loka ka account song pe nai de amoi de ha so yin no piet si nai de no na eri amoi ri ya be general ko bawa piet si nai de ha da ma la sik nyit si nai de da be general ma mi de li le lai ni ro era chao be ta ka pyo ni da ho da ma la ma mi de mi le so ya ma lo ne ne papa ya khai lai lottery thu de lo bo ho da ma la ka ro ya ma lo che thu de lo bo ya lo me ne ne papa ya khai lai lo ji na to ya thu lai ya shou twa pian ni nao song jiao le to pai twa le to ro wa be a kong long ting twa le no အဲ့လိုပဲလောကဥစ္စာတွေကလောထုလို့ပဲထီထုတယ်လို့ပဲကဲဒါဆိုဒါနဲ့ကျွန်တော်တို့ရမယ်အမွေရတော့ကောင်းသလားကောင်းတယ်ပြည့်စည်နိုင်သလားအဲ့ဒါပဲမျောလင့်ကြပါအဲ့ဒါမျောလင့်မယ်ဆိုရင်အဲ့ဒီအမွေတော်နဲ့ပတ်သက်တဲ့လုပ်ငန်းမှာခင်ဗျားတို့လည်းဘာဖြစ်မှာလဲလုပ်ချင်ကြလိမ့်မယ်ကောင်းကင်ကအမွေကြတော့ဘယ်တော့မှမညှိုးနွမ်းဘူးမပြည့်စည်ဘူးမကုန်ခန်းနိုင်ဘူးနောက်ဘယ်တော့မှလည်းညီငွေမှလည်းမဟုတ်ဘူးအခုခံစားချက်နဲ့တော့တူမှာမဟုတ်အဲ့ဒါကြောင့်အဲ့ဒါကိုပဲကျွန်တော်တို့မျှော်လင့်ကြရအောင်နော်အဲ့လိုပေးတဲ့ဘုရားခင်ကိုချီးမွမ်းတယ်အငယ်လေးနဲ့ငါဖတ်ကြစို့ထိုးမွေတော်ဒီကနောက်ဆုံးသောကာလ၌ထင်ရှားစေခြင်းဟာရင်းစင်သောကယ်တင်ခြင်းသို့ရောက်စေမည်အကြောင်းယုံကြည်ခြင်းအပြင်ဘုရားခင်တကိုယ်တော်၏စောင့်ရှောက်တော်မူသောတင်တို့ဖို့ကောင်းကင်ဘုံ၌တူထားတဲ့ရှိသောအမွေဟာကျွန်တော်အဲ့ဒီမွေဟာဆိုရင်နောက်ဆုံးသောကာလမှာပဲထင်ရှားမယ်ဟုတ်တော့မလားဘယ်ချိန်မှထင်ရှားမလဲနေ့နောက်ဆုံးသောကာလပဲရှင်လေကျွန်တော်တို့ခြေဆောင်ခြင်းမှာတော်လကောင်မဟုတ်လေကျွန်တော်တို့တည်ဆုံးဘဝကျွန်တော်ရဲ့နောက်ဆုံးဘဝတည်ဆုံးသွားတဲ့ခါပါနော်ကောင်းကင်မှာရောက်တဲ့ခါမှာပဲရရှိမယ်အဲ့ဒါမှထင်ရှားစရာပြင်ဆင်တော့ကဲတင်ချင်းတော့ရောက်စီမိအကြောင်းတဲ့အဲ့ဒီစားအပြစ်တရားကနေအပြစ်စီခြင်းကဲဒီချင်းမဟုတ်ပဲနဲ့နော်ကဲတင်ချင်းဆိုတာအဲ့ဒါခြေဆောင်ခြင်းကိုဆိုလို့ချင်းဖြစ်တယ်အဲ့ဒါကိုဘာဖြစ်ရတယ်လဲရအောင်လဲဆိုယုံကြည်ခြင်းအဖြစ်လူပိုင်းနဲ့စဘာရမလဲယုံကြည်ခြင်းအဖြစ်နောက်ဘုရားသခင်ကိုယ်တော်ဘုရားသခင်ရဲ့တကူတော်ဒီစောင့်ရှောက်တော်မူသောကျွန်တော်ရဲ့အမွေကိုဘယ်သူကစောင့်ရှောက်တယ်လဲဘုရားကစောင့်ရှောက်တယ်ဘုရားကကြီးမြတ်တဲ့လို့တရားမှမရှိဘူးအဲ့ဒါကြောင့်သူစောင့်ရှောက်ရင်တော့တည်မြဲမလားတည်မြဲမယ်အခုဘာကလေးမှာပြောင်းဖို့တောင်မှအရန်စိတ်ဆောတယ်နော်တကယ်ပြောင်းလို့လည်းဘာမှလည်းသိမဟုတ်ဟုတ်လားမလားအဲ့ဒီနေ့ဘယ်တော့တခါနဲ့အင်ဝေမေဆိုတော့မှပြင်ဆင်ကြအောင်မယ်အင်ဝေတော့လည်းတန်တင်းမှုပဲမှာလဲဘယ်လိုလဲနေလဲတိတ်ထိုးသလားမထူပါဘူးအလုပ်ပူပြီးတော့ပါပြီတဲ့ပူများတယ်တာဝန်ပူပြီးတော့ကြီးတယ်ဟုတ်လားမလားအဲ့ရှင်းရတာလည်းပို့ပြီးတော့မှဒုက္ခရောက်တယ်နော်ဘီလ်ရတာလည်းပို့ပြီးတော့ပါပဲတဲ့များတယ်အဲ့ဒါကြောင့်ကျွန်တော်တို့ဖယားတခေနာနေပြီးတော့စောင့်ရှောက်တဲ့ကျွန်တော်တို့အတွက်ကောင်းကင်ဘုံနဲ့တူထားတဲ့ရှိသောအမွေဖြစ်တယ်ဒီအမွေကိုလူတွေကလိုချင်မလိုချင်ကြဘူးဘာကြောင့်မလိုချင်တာလဲခင်ဗျားတို့ကိုယ်တိုင်ဘာလို့တိတ်တာဘူးမထားတာလဲပြောပြတာနေလို့ဟုတ်လားမလားအော်ဒီဥစ္စာများများပြောရင်တော့များများယုံပါလေအမေရိကန်ဘာကြောင့်တားလာချင်ကြတယ်လဲအမေရိကန်ကောင်းကြောင်းပဲပြောတယ်လေလူတိုင်းကဟုတ်တယ်မလားလူတွေကဘယ်တော့မှအမေရိကန်မကောင်းကြောင်းပြောသလားမပြောပါလေပြောတယ်လေအမေရိကန်ရောက်ရင်တော့ဒီလိုကောင်းတာပဲကြွားချင်တယ်လေသူတို့ပိုင်မပိုင်ဟုတ်တယ်မလားသူတို့ကိုယ်တိုင်ကတော့အိမ်ဆုံးလေးမှနေတယ်ဒါပေမဲ့ပြန်လာတော့ဘယ်လိုပြောသလဲငါတို့အမေရိကမှာတော့အဲ့လိုခဲ့တာလေနောက်ရုပ်ရှင်တွေမှာလည်းဗာတွေပဲပြတယ်လေကောင်းတွေပဲပြတော့မလေးရှားကွာလာလို့ပို့တယ်တော့အမြိုက်တာမှာပဲဆိုတကယ်ရောက်တော့ဘယ်လိုပဲထဲမှာဆင်းဝင်သွားကြတာပဲတော့ထဲမှာဟုတ်တယ်မလားအမေရိကန်တော့ထဲမှာရုပ်ပြီးသွားကြတယ်နော်ဟုတ်ပါကွာလာပူတော့ပြီးသလားမပြီးဘူးဟုတ်တော့မလားဒါနဲ့ကောင်းကင်နိုင်ငံမှာကျအဲ့လိုဖြစ်မလား
màဖြစ်ဘူးဘယ်လိုနေမလဲမသိဘူးတော့ကြာကောင်းကင်ကကွာလာတဲ့ပိုတော်မှပြီးပါမလားမသိဘူးတရားကဟုတ်ပြီနော်ဒါကြောင့်ကျွန်တော်တို့ခရားရခင်ကိုယ်တော်တိုင်စောက်တဲ့အိမ်အဲ့ဒါမှတော့ရွှေအိမ်မာနီယာရွှေမာမနီယာဘယ်အိမ်မာနီယာမှာလဲကြောက်ကောင်းတွေနဲ့စောက်ထားတဲ့ဥစ္စာနော်နောက်တော့မှလူတွေကတိတက်အောင်ကိုအဲ့လိုနဲ့ပြောထားတယ်ကဲအငယ်ခုနှစ်ကနေတော့ကျွန်တော်တို့တခြားဥစ္စာပြောသွားပြီဖတ်ရအောင်အရေးကျိုး၍စုံစမ်းခြင်းကိုခံနိုင်တော်လေပျက်စီးသောရွှေကိုစစ်ကြောစုံစမ်းခြင်းတဲ့တေတို့ယုံကြည်ခြင်းကိုစစ်ကြောစုံစမ်းတော်ခရာသည်ဒါ၏မြတ်ဒီနှင့်ယေရှုခရစ်ပေါ်ထွန်းတော်မူသောအခါအချစ်ဘုံမတည်ဘုရားတို့ဘောအလိုငါဖြစ်နေကြောင်းအထိုးထိုးအပြားပြားဆုံးမဆတ်ခြင်းကိုခံရသောအကြောင်းရှိသည်တေတို့၏ယခုခဏခံရ၍ဝမ်းနေတော်လေအထက်ဆိုခဲ့ပြီးတော့ဂျေဇုတော်ကိုထောက်၍ရွှင်လန်းသောစိတ်ရှိကြ၏အကြီးကျိုး၏စုံစမ်းခြင်းခံနိုင်တော်လေဆိုတာကရွှေတွေကိုဗါတဲ့စုံစမ်းတယ်မီးနဲ့စိတ်ရတယ်ရွှေမှာကြီးရှိတာဟုတ်အဲ့ဒါတွေကိုမီးနဲ့ရှို့လိုက်တဲ့အခါကျရွှေရပါဖြစ်သွားတယ်အကြီးပျော်သွားတော့နော်အငြင်းကြီးတွေအကုန်လုံးကထုတ်လိုက်တယ်သူတို့ရွှေအချင်းချင်းပဲကတ်တာဂျားထဲမှာရှိတဲ့အငြင်းကြီးတွေအကုန်လုံးကပါသွားတယ်အဲ့ဒါကြောင့်ရွှေတောင်မှာစစ်ဖို့ရအတွက်မီးပူတဲ့မီးကိုသုံးပြရတယ်ဒါကြောင့်ကျွန်တော်တို့ရဲ့ယုံကြည်ခြင်းလေရွှေထက်မြတ်သလားမြတ်တယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာနော်တန်ဖိုးထားကြနော်ရွှေထက်မြတ်တယ်ခင်ဗျားရွှေမပိုင်ရင်လည်းပိုင်တယ်လေယုံကြည်ခြင်းပိုင်ရင်ခင်ဗျားဟာအဖို့တန်ပစ္စည်းရှိသလားရှိတယ်အဲ့ဒါတကယ်တမ်းသိရင်ရွှေဒီအင်လောက်ပြီးတဲ့ရွှေပိုင်တာထက်ယုံကြည်ခြင်းပိုင်တာကပူပြီးတော့တန်ဖိုးရှိတယ်ဒါကြောင့်ထောက်ပိုင်ကောင်းမလေးရှာရင်ရွှေပိုင်တဲ့စာမရှာနဲ့ဘာပိုင်တဲ့ရှာရောက်လဲယုံကြည်ခြင်းပိုင်တဲ့လို့နော်အခုဒီထဲမှာကျွန်တော်မကြခင်လက်ထပ်နိုင်တဲ့လူတွေကြားရတယ်နော်အဲ့ဒါလက်ထပ်မဲ့လူတွေကိုလက်ထပ်မဲ့သူကရွှေပဲပိုင်ရင်ကားပဲပိုင်ရင်တော့မဟုတ်သေးဘူးနော်တို့မှာရွှေထက်တန်ဖိုးရှိတဲ့ဘာပိုင်ရမှာလဲယုံကြည်ခြင်းမပိုင်ရင်လက်မထပ်တာပဲကောင်းတယ်ယုံကြည်ခြင်းမရှိတဲ့လူဟာဆိုရင်ဘယ်သူလူလဲစာရန်လူပဲကိုပြန်ကြိုက်နေတယ်ဒါကြောင့်တချို့လူတွေအဖိုးအခပြန်ပေးရတယ်မျက်ရည်မျက်ခွက်နဲ့ကျမယောက်ျားကျမမိန်းမပြောင်းလဲဖို့ဆရာဆုတောင်းပေးပါဟုတ်တော့မလားအဲ့ဒါလိုမလို့အောင်ယုံကြည်ပြီးသားလူကိုပဲဘာလို့တင်တယ်လဲယုံတင်တယ်ဒေါက်တာဂျွန်အာရိုက်ကတော့ဘယ်လိုကြံပေးတယ်လဲကိုယုံမဲ့သူဟာဆိုရင်ကဲရင်ချင်းတော့မရောက်ဘူးတီနောက်တနေ့မှလက်ထပ်တော့မယ်ဒီညတိတယ်ဆိုရင်ဒီညပဲခွဲလိုက်ဘာကြောင့်လဲဆိုတော့အရန်တော့နာလိမ့်မယ်အရန်စိတ်နာမယ်ဒါပေမဲ့တစ်သက်လုံးနာမှာထက်တော့ဘာဖြစ်တယ်လဲဒါတစ်ခါပဲနာမယ်အဲ့ဒါလို့သူကကြံပေးတာမငီတော့တဘူကိုဘာဖြစ်တယ်လဲမထမ်းတယ်ဘူးမငီတော့တဘူဟာဒီနွားနဲ့ကျွဲတွေညီသလားအင်းသားချင်းမညီဘူးမြင်းနဲ့နွားရောမငီဘူးအဲ့ဒါထမ်းခိုင်းဘယ်လိုနေမလဲမြင်းနဲ့နွားကိုတဘိုးတင်ထားရင်ဘာလို့နေမလဲမဟုတ်ဘူးကောမြင်းကပြေးမယ်နွားကဖြီးပြီးသွားမယ်မြင်းကမြင့်တယ်နွားကနှိမ့်တယ်ကိုက်ကိုမကိုက်ဘူးမြင်းချင်းနွားချင်းအဲ့လိုပဲတဘိုးတင်ရတယ်နော်အဲ့ဒါကြောင့်ကျွန်တော်တို့လည်းယုံကြည်သူအချင်းချင်းလူချင်းတော့တူပါတယ်မပြင်ပန်းချင်းလိုက်ရင်ယုံတူတယ်ဒါပေမဲ့အထဲကယုံကြည်ခြင်းတာမတူဘူးအဲ့ဒါယုံကြည်ခြင်းတူတာတောင်မှတော်တော်ညှိရသေးတယ်မတူတဲ့လူဆိုရင်တော့သွားပြီဟုတ်တယ်နော်အဲ့ဒါကြောင့်ကျွန်တော်တို့ပိုင်တဲ့ယုံကြည်ခြင်းဒီတန်ဖိုးရှိသလားဘာထက်တောင်မှတန်ဖိုးရှိတယ်လဲရွှေထက်ကျ
ကျွန်တော်တို့ကတော့ရွှေချက်တံဖို့ထားသလားတံဖို့ထားသလားကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုမထားဘူးဒေါ်လာထက်တောင်နှိမ့်သေးတယ်ဟုတ်တယ်မလားကျွန်တော်တို့ကရွှေနဲ့မပြောနဲ့ဒေါ်လာထက်တောင်မှဒေါ်လာ1000လောက်နဲ့ရောင်းပလိုက်တယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဟုတ်တယ်မလားအဲ့လိုမလုပ်နဲ့နော်ကိုယ်ပဲမျက်ရည်မျက်ခွက်နဲ့ပဲတစ်သက်လုံးဒုက္ခရောက်နေဥစ္စာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာအရာတန်ဖိုးရှိတယ်အဲ့ဒါကိုစစ်မစစ်ကိုဘာနဲ့စုံစမ်းရတယ်လဲယုံကြည်ခြင်းကိုဘာလဲလဲဒုက္ခဆင်းရဲခြင်းကနေဟုတ်လားမလားအထူးထူးအပြပြတော့စုံစမ်းနောက်ရှက်ခြင်းကိုခံတော့ကြောင်းရှိနေနော်ဆိုတော့အမျိုးစုံကျွန်တော်တို့တကယ်ယုံကလားမယုံဘူးလားဆိုတာဒုက္ခဆင်းရဲခြင်းနဲ့စစ်စစ်ကျွန်တော်တို့ယုံကြည်သလားမယုံကြည်ဘူးလားဆိုတာယုံကြည်လိုက်ပါမှအမျိုးတွေကအကုန်လုံးမိသားစုကနေဟင်ထုတ်လိုက်တာလို့ရှိတတ်တယ်ယုံကြည်လိုက်ပါမှတခါနဲ့ရေးစားနဲ့ဝေးဖို့ဖြစ်လာတယ်နော်ကျွန်တော်တို့ထဲမှာလည်းတယောက်တို့ရေးစားနဲ့အခုခွဲလိုက်ပြီဘာကြောင့်လဲဆိုယုံကြည်ခြင်းမတူလို့လေကျွန်တော်တို့ထဲမှာကျွန်တော်အခုထိုင်တဲ့လူထဲမှာရှိတယ်ဟုတ်လေယုံကြည်ခြင်းမတူလို့လေဇာတိကိုဦးစားမပေးရဘူးဟုတ်တော့မလားကျွန်တော်အရာသဘောကျတယ်ယုံကြည်ခြင်းမတူရဲ့အခုကလေးဘာလို့တည်တယ်လဲခွဲလိုက်တချို့လူတွေကတော့ညံ့များတယ်နော်မင်းယုံကြည်သလားယုံကြည်တယ်ဘောရကေရမလားရပြီဟုတ်တော့မလားတကယ်လားတိကျလားကောင်းကင်လားတိကျတာပေါ့အမျိုးစုံပြောပြီးမှအတူကြီးဖြစ်နေတာဟုတ်တော့မလားအခုညံ့ပါသလားလူတွေကညံ့ပါတယ်နော်ဒါကြောင့်ယုံကြည်ခြင်းကြောင့်အသေးကွဲတဲ့လူလည်းရှိနေတယ်တချို့ကျတော့ယုံကြည်လိုက်ယုံနဲ့ယုံကြည်လိုက်ရောအကောင်းဆုံးအသေးနှလုံးပိုင်ရှင်လေးရရော double blessing ပေါ့နော်တချို့ကျတော့ယုံကြည်လိုက်တဲ့အတွက်ကြောင့်အသေးကွဲရတဲ့လူလည်းရှိကောင်းရှိမယ်မတူကြအောင်တချို့ကျတော့ယုံကြည်လိုက်တဲ့အတွက်ကြောင့်နော်အလုတ်ဖြုတ်ခံရတဲ့လူလည်းရှိလိမ့်မယ်အမျိုးစုံပဲဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ယုံကြည်ခြင်းကိုစစ်ကြောစုံစမ်းတဲ့အခါမှာခန္ဓာရည်ရှိတော်သူဟာအောင်မြင်တယ်ဟုတ်လားမလားကြောင်းတဲ့ဘာမှတော့စာမေဝဲစစ်ခံရမယ်စာမေဝဲရခက်လေလေတန်ဖိုးပါပြီလေလေရှိနေလေပဲစာမေဝဲရမခက်လေလေတန်ဖိုးကလည်းနေဟုတ်လားမလားဒါကြောင့်ကျွန်တော်တို့ရဲ့ယုံကြည်ခြင်းစစ်ကြောစုံစမ်းတဲ့အခါမှာစိတ်မပြတ်ကြနဲ့နော်အငယ်ရှစ်ဟောတဲ့ခင်ကိုဒီတို့ဒီမမြင်ဘူးတော်လည်းချစ်ကြ၏ယခုမှလည်းမမြင်ပေရဲ့ယုံကြည်သောအားဖြင့်ဘုံမတရေနဲ့ဆက်ဆိုင်သောပြောရင်မကုန်နိုင်သောရွှေလန်းခြင်းစိတ်နဲ့ဝမ်းမြောက်ကြ၏ချီ၍နော်ထို့တဲ့ခင်ဆိုတာခရစ်တော်ကိုမမြင်ဘူးတော်လည်းမဖြစ်ကြတယ်ခုနကလည်းကျွန်တော်တို့တချင်းဆိုပြီးပြီဘယ်လိုဆိုသလဲယေရှုကိုချစ်တယ်ဟုတ်တယ်မလားတကယ်ဟုတ်တာလားသူများဆက်လို့ဆိုတာလားကိုယ်တိုင်ပဲတကယ်ချစ်တယ်ယေရှုဒီချစ်တယ်နော်ကျွန်တော်တို့ချစ်တယ်ယေရှုကိုချစ်တယ်နော်မမြင်ဘူးတော်လည်းချစ်ရတယ်ဟာရှိနိုင်ပါမလားအောင်တော်တဲ့လူကကောင်းတော့လည်းချစ်တာပေါ့အခုကျွန်တော်တို့ကကျွန်တော်တို့တရားဟောဆရာတွေကဘာတွေလဲဆိုတော့အောင်သွေးတွေလေခရစ်တော်နဲ့ခင်ဗျားတို့ဘာလုပ်တာလဲစစ်ဆက်ပေးတာခင်ဗျားတို့သဘောတူလို့အခုလာရကြပြီဟုတ်လားမလားမြင်မိုးကြသလားခရစ်တော်ကိုမမြင်ဘူးသူ့ရဲ့ကောင်းတဲ့ခြင်းကိုရုပ်ဖော်လိုက်တဲ့အခါသဘောကျလို့လေလက်ခံကြပြီဆိုတော့မမြင်မဲနဲ့ယုံကြည်ခြင်းအဖြစ်ဘုံအတေနဲ့ဆက်ဆိုင်တော့ပြော၍မကုန်နိုင်တော့ရွှင်လန်းခြင်းစိတ်နဲ့ဝမ်းမြောက်ကြသည်ဖြစ်၍ဘာလဲတူတယ်လဲ person နဲ့ကောင်းမလေးခေါ်ပြီးအမေရိကန်တော်တော်မယ်တပ်ပုံလေးလည်းမစိုးဘူးယောက်ျားတပ်ပုံပါလေဒါကြောင့်တပ်ပုံသိမယုံအောင်နော်တပ်ပုံနဲ့လူကဘာဖြစ်တာတတ်တယ်လဲဟောတတ်တယ်တပ်ပုံထဲမှာတော့ဒါစားတယ်နော်ဟုတ်လားမလားဒါပေမဲ့တကယ်ကိုခန္ဓာမှာတော့ဘယ်လိုမြင်လဲမျက်နှာကြောက်ပေါက်နေတယ်
đất cũng là đã lệ nó đã xa này đã lệ này là trong đất cũng thế này tì chà mà dùng này cái lét đuôi nó đất cũng đi đuôi dùng này lên mà hậu đi của thế xích thả bà phía mà này cao nó xích thả này mà cả đi của cứวิ่งđi lên bà phía này thế xuyên nó tì đi lênวิ่งcủa lét thay lo to đi cho nó chỉ mà cả thế xong rồi chỉ à bắt đầu mà xong bà chỉ mà nàyวิ่งxuyên là thế à đúng chưa xích thả cao là đó thì á là nó xong màအခုကျွန်တော်တို့အပြင်ကနေထားစတွက်တာဟုတ်လာတာလားဒုတိယစိတ်ကောင်းရှိသလားတတိယဘာမှမစစ်တော့အဒွေးဆုံးကအရေးကြီးဆုံးမစစ်တော့ဘူးလေအဲ့ဒါကြောင့်ကျွန်တော်တို့မှားကြတယ်အဒွေးဆုံးကနေစရမှာသူဒီဘောတကယ်ဟောက်ရဲ့လားဆိုတာအဲ့ဒါခရစ်တော်ဟာကျွန်တော်တို့မမြင်ဘူးတော့လေသူဟာကျွန်တော်တို့ယုံကြည်တဲ့အခါမှာပြိုး၍မကုန်နိုင်တော့ရွှင်လန်းခြင်းရှိတယ်ကျွန်တော်ဝမ်းမြောက်ခြင်းလည်းအဲ့ဒါပါပဲခရစ်တော်မတွေ့ဘူးသေးဘူးကျွန်တော်အိမ်မက်နဲ့တော့မတွေ့ဘူးသေးဘူးဓာတ်ပုံတော့တွေ့ဘူးတယ်ဒါပေမဲ့အဲ့ဒီဓာတ်ပုံကလူတွေဆွဲထားတာခရစ်တော်တွေ့ဘူးတဲ့လူလက်ထောင်ရှိဘူးနော်ခရစ်တော်မတွေ့ဘူးဒါပေမဲ့ချစ်စရာကောင်းလိမ့်မယ်နော်ဆိုတော့ခရစ်တော်ကြောင့်ကျွန်တော်တို့ဝမ်းမြောက်ပါတယ်စိတ်ဝိညာဉ်ကိုကယ်တင်ခြင်းတရားကိုယုံကြည်ခြင်းအကျိုးကိုခံရကြ၏ကျွန်တော်တို့ဘောရကင်းဖြစ်လာပြီဆိုရင်ဝမ်းမြောက်မှုရှိသလားအဲ့ဒါဆိုရင်ကျွန်တော်တို့ကိုစိတ်ရစရာထဲကနေဝမ်းမြောက်စေတော့စိတ်ဝိညာဉ်ကိုကယ်ရလားကယ်တယ်လေပြရနာတဲ့ဂျားတွေကနေလည်းကျွန်တော်တို့စိတ်မပြတ်ဘူးလီလေးချိုးလို့ရဟုတ်တယ်မလားတချင်းလေးဆိုလို့ရသလားရတယ်ကျွန်တော်ဝမ်းမြောက်တယ်လောကသားတွေမပိုင်တော့ဝမ်းမြောက်ခြင်းကျွန်တော်နိုင်ရှိတချင်းဆိုတယ်လောကသားမပိုင်တော့ဝမ်းမြောက်ခြင်းကျွန်တော်နိုင်ရှိဟုတ်တယ်မလားဒီစင်ကျွန်တော်ဤအားတဲ့တာတွင်နော်ဘာကြောင့်လဲဆိုတော့လောကသားတွေဝမ်းမြောက်တာကတော့ရုပ်ရည်ပေါ်မှာဖြစ်တယ်အပြင်ဘာလောကအရာတွေမှာပဲဝမ်းမြောက်တယ်ယုံကြည်သူတွေကတော့မဟုတ်အသေးလူဖြစ်တယ်ဒါကျွန်တော်တို့ဝမ်းမြောက်တဲ့စာအကြောင်းရင်းကိုလောကသားတွေကနားကိုမလည်နိုင်ဘူးဘာကြောင့်လဲဆိုတော့အထဲမှာပဲရှိတာဟုတ်ကျွန်တော်တို့အထဲမှာပဲရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကျွန်တော်တို့ကဘာယုံတယ်လဲမကြခင်ခရစ်တော်ကဘာလို့တော့မလဲခြေဆောင်သွားတော့မယ်ဟုတ်လားအခုစင်းရဲတော်လေအခုဒုက္ခရောက်တော်လေမကြခင်မှာကျွန်တော်ကိုကောင်းကင်တို့ခြေဆောင်သွားတော့မယ်ဆိုတဲ့မျှော်လင့်ချက်ကြောင့်ကျွန်တော်တို့တွေဝမ်းမြောက်တယ်ဒါကြောင့်လူတွေကဝိုင်းပယ်လည်းကိစ္စမရှိဘူးလူနဲ့လည်းပြတ်တာမရှိဘူးဆင်းရဲလည်းခါနိုင်ရရှိတယ်မကြခင်မှာတတိမကြီးတွေဖြစ်တော့မယ်လေကောင်းကင်နိုင်ဟုတ်လားအငယ်30ထိုကယ်ရင်ချင်းအကြောင်းအရာကို prophet တို့ဤစစ်ကြောမီးမြန်းရှာဖွေ၍တင်တို့ခံရသောဂျေဇုတော်အကြောင်းကိုဟောပြောကြ၏အဲ့ဒီ prophet တွေဆိုတာဓမ္မဟောင်းကာလ prophet တွေရတယ်ကျွန်တော်ခံရမယ်ကျွန်တော်လည်းခံရရှိမယ်ကယ်တင်ချင်းအကြောင်းကိုရှေး prophet တွေကဘာလို့သိပြီလဲဟောပြောပြီးပြီနောက်စစ်မီးမြန်းစစ်ကြောရှာဖွေကြတယ်တို့ကဘယ်လိုလဲဘယ်ပုံစံလဲအခုကျွန်တော်ခံစားရတဲ့ဥစ္စာတွေကရှီး prophet တွေကကောင်းနားမလဲဘူးနော်သူတို့ဟောတာကဲတင်ရှင်ပေါ်လာလိမ့်မယ်လူတွေအပြစ်ကိုဖြေလွတ်လိမ့်မယ်ခရစ်တော်ကိုယ်တိုင်ဝိညာဉ်တော်အဖြစ်အုပ်စိုးမယ်ဒါတွေဟောတော်လေသူတို့ကိုယ်တိုင်ကကောင်းမခံစားရမသိရအောင်ကျွန်တော်တို့လည်းခံစားရပြီလားဒါပေမဲ့အခုခမရတို့မှာအများအပြားခရစ်တော်ရယုံလောက်ပဲရှိတယ်လို့လည်းရှိတယ်ရယုံလောက်ဆိုအရသာမတွေ့နေဘူးသူ့ကိုအုပ်စိုးစီမှသူ့ကိုအတုံးပြုတ်မှပဲအရသာတွေ့တာဥပမာအဆူတော်အယနာမည်ကြီးတဲ့အဆူတော်နဲ့လက်ထပ်လိုက်တယ်ဆိုပါစို့သူတချင်းဆိုတာတစ်ခါမှမကြားဘူးဆိုရင်အရသာခံသလားမခံဘူးဘာကြောင့်မခံတယ်လဲဆိုတော့တချင်းဆိုမဲ့နေရာမရှိဘူးဒါကြောင့်ငါယောက်ျားငါမိန်းမတလောက်အဆူတော်ကောင်းတာပါလားဆိုတော့အရသာကိုမခံဘူးတလို့ပဲအခုကျွန်တော်တို့လည်းခရစ်တော်သားရတာသူ့ရဲ့ကောင်းမြတ်ခြင်းတို့ဘာဖြစ်တယ်လဲ
မခံစားကြဘူးကျွန်တော်တို့ခံစားတယ်အခုလိုက်လာတဲ့လူတွေကသဘောပေါက်ကြပြီသူတို့နော်ကျွန်တော်တို့ဒီကနေသွားပြီးတော့သွားကြတယ်လမ်းတစ်လျှောက်လုံးမှာကျွန်တော်ထမင်းတစ်ခါမှမချက်ဘူးအကောင်းဆုံးတွေပဲစားတယ်ဟုတ်တော့မလားကျွန်တော်တို့အိယာအတွက်တစ်ခါမှမပြင်ဘူးပြင်ပြီးသားမှာပဲမလုပ်ရတယ်အိယာတယ်အကောင်းဆုံးလည်းရှိတယ်တော်တော်ကောင်းတဲ့စားလည်းရှိလိမ့်မယ်မကောင်းတဲ့စားလည်းရှိလိမ့်မယ်ကျွန်တော်တို့မှာဖယားရဲ့ကောင်းမြတ်ခြင်းစားဆရာတို့စားအမြတ်စားတော့ဖြည်းဖြည်းစားတော့အဲ့ဒါပဲတစ်ချိန်လုံးကြားတယ်ဟုတ်တော့အဲ့ဒါကြောင့်တရားဆိုရင်ဘာလို့ပြောလဲပတ်စံကုန်ကိုမကုန်နိုင်ဘူးဟုတ်တယ်နော်ပတ်စံကုန်ကိုမကုန်နိုင်ဘူးအဲ့လိုရတယ်ပတ်စံမကုန်နိုင်ဘူးအရင်တော့ဆိုရင်ဝင်းတယ်ကုန်တယ်ဟုတ်တယ်မလားအခုကနည်းနည်းလေးကိုမကုန်နိုင်ဘူးဘာကြောင့်လဲကုန်စရာအကြောင်းမရှိဘူးတခုခုဝယ်မယ်ဆိုရင်လည်းပေးတယ်လို့ရှိတယ်တခုခုစားမယ်ဆိုရင်လည်းအပေါ်မှာကျွေးဗါလေကျွေးချင်းခံရတယ်ဆိုတော့ဘာမှကုန်စရာကိုမရှိတော့ပတ်စံတော့မကုန်နိုင်တော့ဘာလို့ကောင်းကြလဲနော်အဲ့ဒါဟာခရစ်တော်ကောင်းမြတ်ခြင်းရဲ့ဗါလေနိဒာန်လေးပဲနော် mix it လောက်ပဲရှိသေးတယ်ခရစ်တော်ကိုများအသုံးပြုရင်ဘယ်လောက်ကောင်းကြလဲအငယ်ဆက်တဲ့ခရစ်တော်ခံတော်မူရသောစင်ရဲကို၎င်းစင်ရဲခံပြီးမှဝင်စားတော်မူရသောဘုံစေးစိမ်ကို၎င်းသူတို့အထင်း၌ရှိသောခရစ်တော်၏ဝိညာဉ်သည်တက်တေခံနှင့်သောအခါဘယ်မီသောသူကို၎င်းတပည့်တို့သောချိန်ကာလကို၎င်းဆိုလိုတော်မူသည်ကိုမိမြတ်ခရစ်တော်ခံတော်မူရတဲ့စင်ရဲဆိုတာကလူခဲ့တော်နှစ်ပေါင်း2000လုံးကလက်ဝါးကတိုင်မှာခိုင်းတဲ့ဥစ္စာပြောတာစင်ရခံပြီးမှဝင်စားတော်မူရတော့ဘုံစေးစိမ်ဆိုတာရှင်းပြထမြောက်ပြီးတော့ကောင်းကင်နိုင်ငံမှာချီးမြှောက်ခြင်းခံရတဲ့ဥစ္စာကိုပြောတာနောက်တော့မှအဲ့ဒါလောကနဲ့ပတ်သက်ရင်ခရစ်တော်ဘုံစေးစိမ်တွေ့ရသေးလားလောကကမတွေ့ရပြီလားမတွေ့ရသေးဘယ်တော့တွေ့ရမှာလဲဒုတိယချိန်ကြွလာမှပဲခြီဆောင်ချင်းထဲမှာတောင်လောကမတွေ့ရသေးဘူးဘယ်ချိန်မှတွေ့မှာလဲအားနဲ့တစ်ထောင်ကာလမှာဆိုရင်သူဒီဘုံစေးစိမ်နဲ့ဆာမြတ်လိုက်မယ်ဂျေရုဆလင်မှာနေပြီးတော့လေအဲ့ဒီချိန်ကျရင်သူအမေရိကလာရင်လေဘာလီရင်စေးမလဲမလို့ကျွန်တော်လင်းပြန်လို့မလားဟိုချင်းပြောင်ပြန်ချင်းတဲ့လို့ပြန်လို့ရမလားနားမယ်ရှမ်းပြည်ပြန်ချင်းတဲ့လို့လည်းပြန်လို့ရတယ်အဲ့ဒီချိန်ကျရင်ကျွန်တော်တို့ကနေရာတိုင်းကိုဘာလို့ရမလဲတော်လို့ရမှာခုကြတော့ပြန်ချင်တယ်ဆိုလည်းမပြန်နိုင်ဘူးဟုတ်တော့မလားတွားချင်လည်းတွားလို့မရအောင်အခုဂျေရုဆလင်ဆရာလည်းတွားချင်တယ်တွားလို့ကိုမရအောင်ဆရာတွားလိုက်ရဲ့မို့တော်မြတ်ကြီးလုံးကနည်းနည်းတွတ်တတ်သွားမှာနော်အဲ့ဒါကြောင့်မတွားနိုင်သေးဘူးဒါပေမဲ့အဲ့ဒီချိန်ကျတော့ကျွန်တော်တို့တွားလို့ရမလားရမယ်ခရစ်တော်ကိုယ်တိုင်တွားတဲ့ကဲတော့ကျွန်တော်တို့လည်းတွားလို့ရမယ်အဲ့ဒါတွေကိုရှီပရိုဖက်တွေထဲကသူတို့အထက်နေခရစ်တော်ဝိညာဉ်ကဘယ်သူဝိညာဉ်လဲခရစ်တော်ဝိညာဉ်ကပရိုဖက်တွေကြားထဲကခရစ်တော်ခိုင်းမဲ့စာကိုဘာလို့ပြီးပြီလဲပေါ်ပြပြီးပြီတဲ့နော်အဲ့ဒါခါမှာဘယ်တော့လဲသူတို့ပေါ်ပြတယ်ဘယ်တော့လဲဘယ်ချိန်မှလဲနော်အဲ့ဒါကိုဘယ်သူကိုဆိုလိုတာလဲဆိုတာကိုသူတို့ကစစ်မြင်းမြန်းရှာဖွေကြတယ်ဒါပေမဲ့သူတို့သိရှာသလားမသိဘူးကျွန်တော်တို့ကျတော့သိပြီလားဩဒါလူခဲ့တော့နေပေါင်းတော့ထောင်တော့တတ်ခဲ့တဲ့ယေရှုပဲအခုမကြခင်လာတော့မယ်ကျွန်တော်အဲ့ဒါမျောနေနေတာနော်ကျွန်တော်တို့ကြားထဲမှာရှိတယ်ဆိုတော့လာပြီးလာအောင်မယ်အဲ့ဒီကြားထဲမှာနေတယ်ဆိုတော့ဘယ်ဘက်ပူနေတယ်လာခဲ့ပြီးနေနဲ့လာအောင်မယ်နဲ့ဘယ်ဘက်ပူနေလဲကျွန်တော်တို့ကလာတော့မယ်ဆိုတဲ့စာပူနေတယ်နော်အဲ့ဒါကြောင့်ကျွန်တော်တို့ဟာဆိုရင်ဘလောက်ကြီးဆိုတော့ကြီးမှာပဲဒါကြောင့်ရှီပရိုဖက်များထားဆိုရင်သူတို့ကကိုယ်တိုင်သိသလားမသိဘူးသူတို့ဟောတာသူတို့မသိဘူးဘယ်သူကဟောတာလဲသူတို့အထင်းနေခရစ်တော်ရဲ့ဝိညာဉ်အဲ့ဒါမှတ်ထားနော်ခရစ်တော်ဝိညာဉ်ကသူတို့ထဲနေရှီပရိုဖက်များဒီကျွန်တော်တို့ ਨੇ ဘာထိုးတယ်လဲရှီအနာဂတ်ကိုပြောနိုင်သလားသူတို့ကလည်းသူတို့ဆိုပြောနိုင်မလားလုံးဝမသိဘူးဒါပေမဲ့ဘာကြောင့်ပြောနိုင်တယ်လဲခရစ်တော်အထင်းနေပြမပြောတယ်လေအခုဆရာလည်းအခုဒီဟာတွေပြောနေတယ်အဲ့ဒါကျွမ်းကျင်လို့မဟုတ်ကိုယ်ပညာနဲ့မဟုတ်ဘူး
Eri Jansago, Piandi Lare Kama, winging to up for Piadirajam, a cool daddy, Bion and Chin Chicken. Canyarole, Eri winging dog, what don't you mess with ye? Jansane winging dog, two mess with Bamaso, Toroli, Nale, Nale, a cool Nale. Oh, I took a young name of my child. No, I hope young lady to Toroli, the Popa, look, in Manet to Tete Cananet, Ayare. Oh, Loca Tari, Naru Amuri, Toromiana, we know, Surari, Naru Reta Kukulogame, Sureo Saji, we check it to she. Erariha, 2 minutes, oh, Tanasia, Kaumeta, Soromina. A Kuluria, a Mumia Lavi, you are Dari Yala Visway, in an enemy oh, you are that, Inchi Tayashi, the Intawo Taya, Suitama, Balashi Bile, the town of Shidesuro, Manemuno, Soroma Generoma, Tetua Tate. Horamana. Then era the town Beya, the thing Beya, Erariha, Bemabetia Tonga Mensai, Logama. Piesina in the land, Piesina in the Erari, General Pionichet Mono, General Jaro, Palace, Kaura Kala, Titan Mayarico, Yoling. That's how General a young Guachadore. And they send it Padia. Oh, you so Yamyaruni, go up over, they know how Pidio, Todorua, Pudiaro. No, Toru hope your Resaria, Toru Trahola. Oh, General Trevor, General Trevor. Through Honida, General Trepchita. No, Danila led to Piochi teaching like that. Danila, Eri Taseko, Katesago, teaching lady, a tema by Miashime. Danila Minema Simon, not by Mamma Dili, Tasekata, General Jero, Toroleti Avira, Tiavi, Danila do, she prophet me a tanshin to me, Mati 9 day a yaro, General Tia. Teoya, Jana Kanji Session Masui, Yo or Mosia Babiole. Meno, Nane to do prophet Pome, Elisagamino Nata Mesa, Eli prophet of the Credo Hinila. Cedrujalo, Pora Javila, Javi, Durujalo, Pome, Era Jave, Credo Pome Chima, Imi Totola, Tini prophet Lalo Dro Meta, Era Jave. More ship your takera. Erajam, General Jaro, Elomisia Maloro, Crypto ha, Sissi Chikan Biro, a second la Credoli, a second biro, a sit how jumbo to the Diana, Credoli, a sit of my Pidesora, Juana Messiah Pidesora, Bay Yagani, a Dika, General Dina in the land. Manile Shintian Tam Yao China. And I mean, since you are prophet, you let the Tanagala, Sagana let Tanagala, to the account so Messiah Chijam or Bana that the Biabara, Shintian Tam Yao Chin, Dalu Matana Yuri, at that Malota Muni. Piasira Luera, the computer go look at the national. Namekia Rotaka, Belomare. Khana live, Jane Jana, Machamu, Dajam, Luria, Dota, Twepiro, Pietro Pietijano, a Piet Lunga Melochija, Era Sadan Data Mili. A Dido, Titara Luedala, Maloe, Pietaro Luedala, Lue, a tin who went who pet to us a capula. Oh. No, my people will take that team. Eh, look at the the paper let me, Busan, the two like, ah, Loy, a team Pioma, who petty pet a car, Loy, Luria teen Loy on the Yanti on Comtai Loydana, Bounce at people Yababi there. Ket, a pet Lujan, Genoa, Pietamala, no, as the South Amala, Sinsa Mira, a Pietamara on a pitne. General okay, a case in the look by any more, a man of Yard looks on it. Then they look by any general, a tin lorry, Tababi, Tabak, no, Pimia Ongo, Jusane, a cow, the car, and a morning, a bun, my daughter side. The Chulu Rega, Canadian prick,
ဖြစ်စီးလိုက်တာအယမ်းနာတယ်နော်အယမ်းနာတယ်ဘာဟောတယ်စာလေးနဲ့ပါတီဖွဲ့ပြီးတော့အတင်းတော်ကိုကွဲတော့အောင်လုပ်တဲ့ခါကျတော့ဆရာအသေးပါဖြစ်လာတယ်နားတယ်တီဆောက်တာမလွယ်ဘူးအနှစ်လာစနောကြတဲ့မှာဘယ်တော့ပဲဝေးတွားပြီးတော့တခါနဲ့တင်တန်းပြီးတော့ခလေးမွေးတယ်လို့မွေးလာတဲ့ဥစ္စာကိုဖြစ်ချင်တဲ့လူကဘာလုပ်လိုက်တယ်ဆရာမောဇက်စဒီလိုပါလုံးလိုက်တော့ပြီးရောဟုတ်လားမလားလွယ်တော့ဖြစ်တာလွယ်လေးရဲ့တီဆောက်တာခက်တယ်အခုလူတိုင်းကအဖြစ်လုပ်ငန်းတော့လွယ်လေးတတ်ကြတယ်တီဆောက်လုပ်ငန်းတော့မလုပ်တတ်ကြအောင်ဒါကြောင့်သူများတီဆောက်ပြီးသားကိုဖြတ်တဲ့လို့တော့မဖြစ်နဲ့အဖြစ်လည်းမခံကြနဲ့တတိထားတော့ဒီတော့ဆိုအတင်းတော်နဲ့ပတ်သက်တော်လကောင်ခရနဲ့ပတ်သက်လိုက်သူများကုန်းတိုက်တိုင်းပြောတာကိုအကုန်မယုံနဲ့တဲ့လားကျန်စာနဲ့စစ်စစ်ခရရဲ့မှာဆူတောင်းစောက်ဟုတ်သလားစစ်စစ်ပါနော်လိလာပါဒါနဲ့မမီးရဲ့လည်းတဖြည်းဖြည်းနဲ့ပေါ်လာလိမ့်မယ်အဲ့လိုမဟုတ်ပဲဟုတ်တယ်ငါလည်းသိမချင်အဲ့လိုဖြစ်တော့ဆိုသွားပြီနောက်ပြီးတော့ဒီလိုပဲချိုးတော့ဖွင့်ပြတော့ဝင်ကဲတဲ့ဆောက်ကမယ်ကောင်းကင်ဘုံမှာစေလွတ်တော်မူသောသန့်ရှင်းသောဝိညာဉ်တော်ပါလေဒီတို့အားဤဝိညာဉ်တရားကိုဟောပြောတော်ပြီးထိုရများကိုဒီတို့အားယခုကြားပြောကြပြီထိုရကိုကောင်းကင်ဓမ္မတို့သည်စိတ်ကြည့်ရှုစဉ်းစားဆင်ခြင်သောစေတနာစိတ်ရှိကြတယ်ကောင်းကင်ဘုံကနေတန့်ရှင်းသောဝိညာဉ်တော်စေလွတ်ပြီးတော့အခုမင်းတို့ကိုတွင်တင်တယ်လမ်းပြတယ်အိဝိကြီးလေးတရားဟောတယ်ဟုတ်တော့မလားအဲ့ဒါအပြင်ကျွန်တော်တို့ဘာဖြစ်လာတယ်လဲယုံကြည်လာတယ်ကျွန်တော်တို့ယုံကြည်ခြင်းကဲဒီလိုရှိတယ်ပလဲဆိုတာကမှုကောင်းနေလာတာခရုတမျိုးပေါ့အထဲမှာအမာလေးရွှေသွားတာနဲ့ပလဲကအကြီးလေးပေါ်လာတယ်အဲ့ဒါခဲလွိုင်းမာရင်တခါနဲ့အကြီးလေးပေါ်လာပြန်တယ်တတိယနဲ့ကြီးလာတယ်မင်းကလေးတွေလေဆွဲမှာဆွဲဖို့ရတော့တဲ့ကြီးလာတဲ့အခါကျတော့တန်ဖိုးကြီးသလားကြီးတယ်တိလေးစင်တန်ဖိုးပါပြီတဲ့ငယ်တယ်ကြီးစင်ပါပြီလေတန်ဖိုးခမရတို့ထဲမှာလဲအဲ့ဒါလိုလေးနဲ့ယုံကြည်ခြင်းကိုနေ့တိုင်းအပတ်တိုင်းရိုက်သွင်းတာအခုဆိုရင်ဘယ်လောက်ရှိပြီလဲခမရတို့ထဲမှာယုံကြည်ခြင်းဘယ်လောက်ရှိပြီလဲမုံငင်းစေးလောက်ရှိပြီလားဒါစင်တော့တောင်ရွှေ့နိုင်တော့မှာနော်ဟုတ်တယ်မလားတဖြည်းဖြည်းလေးနဲ့တီဆောက်တာယုံကြည်ခြင်းလေဟုတ်တယ်မလားယုံကြည်ခြင်းတီဆောက်တာဟာခိုးတဖြည်းဖြည်းလေးနဲ့တချို့ကြတော့မကြီးနိုင်တော့ယုံကြည်ခြင်းကမတိုးတက်လာတော့မန်မီလို့နဲ့ကြည့်နေရတာမှအဲ့ဒါကြောင့်ကျွန်တော်တို့ရဲ့တန့်ရှင်းတော်ဝင်ရဲ့အိဝိလေးတရားဟောပြီးတော့မှတင်တို့ရဖို့ကြားတော့ပြောရကြပြီထွေရကိုကောင်းကင်ကျွန်တော်တို့ယုံကြည်တဲ့ဥစ္စာတွေကိုဘယ်သူတွေကကြည့်ချင်တယ်လဲကောင်းကင်ဓမ္မတွေဟာဘာများလဲဆိုတော့မှတိချာစွာကြည့်ရှုစင်ကြင်ခြင်းတဲ့ဒါတော့တာကိုရှိတာနော်ဘုရားတော်ဆောင်လို့စားအငယ်ဆက်တော့တို့ဖြစ်၍နေတို့စိတ်နှလုံးကိုခမန်းစေး၍ဓမ္မတရိရှိကြတော့ဒါကြောင့်ကျွန်တော်တို့ရဲ့ယုံကြည်ခြင်းတာတာကိုရှိတဲ့အတွက်ကြောင့်စိတ်နှလုံးမလုပ်ရမယ်ခပန်းစီးတယ်ဆိုတာကြက်အောင်လေခိုင်အောင်လုပ်ရတယ်ဟုတ်လားခပပတ်တဲ့စာကဘာလို့ပြရလဲချက်ဖို့ရဟုတ်လားမလားအဲ့ဒါမှအားရှိတယ်လေရော့ရဲနေမရှိဘူးအဲ့ဒါကြောင့်မင်းတို့ရဲ့စိတ်နှလုံးခပန်းကိုစီးပါတဲ့တမတတိရှိပါတဲ့ဟုတ်လားမလားနောက်တော့ယေရှုခရစ်ပေါ်ထိုးတော်မူသောအခါတေလို့စီလို့ရောက်လာတဲ့တော့ဆိုဂျေဇုကိုအစိုးတိုင်အောင်ညှော်လင့်ကြတော့အခုခရစ်တော်ကြောက်လာတဲ့ခါမှာစုရမယ်ဆိုတာရောမျှော်ကြရဲ့လားမျှော်တယ်ဒါမဲ့လို့သလားမလို့ဘယ်ဘာရလေရမျောတယ်လို့ပြောတာတော်သေးတော့ဘုရားမျောတယ်ဒါနဲ့လို့ဆောင်မှာမရှိဘူးဆိုပါမျောတယ်စာမမကြည့်ပြတဲ့ဒီတဲ့အောင်ဖို့ကြိုးစားတယ်ဆုံးပယ်တီကြီးတဲ့အတွက်ကြောင့်ရပါအဆုံးပြေတော့တီကြီးတဲ့အတွက်ကြောင့်ရတယ်မျောလင့်ခြင်းကျွန်တော်တို့ဘာဖြစ်လဲဆိုအဆုံးတိုင်အောင်မျောလင့်ကြတော့
ဟုတ်လားမလားဟိုခေတ်တော့ဆိုရင်မျောနေတဲ့သဘောရှိနေမယ်ထင်တယ်ကျွန်တော်တို့ထက်တော့ဘာကြောင့်လဲဆိုတော့ယုံကြည်ခံစားလေဒါပေမဲ့အခုခေတ်ကလူတွေကမဟုတ်ဘူးကျွန်တော်တို့လောကမှာလည်းချစ်စရာတွေဆွေးနွေးစရာတွေလည်းများသလားများတယ်အရင်ခေတ်တွေထက်အခုပုံများလာတယ်အရင်ခေတ်ကဆိုရင်ပြည့်စည်မှုရဆိုရင်အပြင်သွားရတယ်လေအခုဆိုရင်အင်ထဲမှာပဲဘယ်နေရာပဲရောက်အင်ထဲပုံစရာမလို့တော့ဒီလိုရှိတယ်အရင်တော့ကဆိုရင်အပြစ်လုပ်ဖို့အပြာရုပ်ရှင်ကြည့်ဖို့ဆိုရင်ရုပ်ရှင်ယုံသွားရတယ်ပြတဲ့နေရာအခုဆိုရင်ဘယ်နဲ့ကြည့်လို့ရလဲကွန်ပျူတာကြည့်လို့ရတယ်အဲ့ဒါကြောင့်အင်ထဲပုံရင်ကြောက်ပါတယ်နောက်ခုတော့အင်ထဲမှာလည်းမပုံတော့ဘူးဘယ်မှာလဲဟိုရှိတဲ့နေရာမှာဖုန်းလေးနဲ့ဟုတ်လားမလားအကုန်ကြည့်လို့ရတော့ထွက်သွားရင်လည်းစိတ်မချအိမ်မှာနေလည်းစိတ်မချဘေးနေရာရောက်စိတ်မချတော့ဟုတ်တယ်မလားအဲ့ဒီအင်တာနက်လည်းဟုတ်ပါစေရမလို့တော့ဘူးလေကွန်ပျူတာနဲ့ဆိုရင်အင်တာနက်မရတဲ့အိမ်မှာဆိုရင်ဘာမှလုပ်လို့မရဘူးလေဟုတ်လားမလားအခုကျတော့ဖုန်းလေးတွေစမတ်ဖုန်းလေးတွေရတယ်ဘယ်နေရာပဲအင်တာနက်ရလားရတော့အဲ့ဒါစတာဆိုတာလူတွေမပြည့်စည်အောင်စားတယ်လုပ်တာလေဒါကြောင့်ဒီမှာဖုန်းပိုက်ဖုန်းကလည်းဇီးကြီးသလားမမေးနဲ့ဘယ်လောက်ပဲဇီးကြီးလူတွေမဝင်နိုင်ဘူးလို့ထင်တာဘယ်ဟုတ်မလဲဖုန်းစဆိုင်နဲ့ကိုဝင်လာအိုးစီကောင်းတာလေပတ်စံတိတ်မရှိရင်လည်းအဲ့ဒါကိုပထမဦးစားလေဟုတ်မလားဒါကြောင့်အကောင်လုံးဝယ်ကြတော့အားကြတယ်လေအားကြတော့ smartphone တွေနဲ့ဖြစ်ကုန်ပြီဆိုင်ဒီရတဲ့တော့အရန်နေနော်မင်းတို့အရင်ကြပြီးလို့ရတယ် payment ထဲမှာပဲပေါင်းလိုက်မယ်ဆိုတော့ဖုန်းဖိုးလေးကိုပဲမှာပေါင်းထည့်လိုက်တယ်တခါတည်းနဲ့900ဝယ်ခိုင်းတော့မတတ်နိုင်ဘူးလေအခုတော့900နဲ့ဝယ်စရာမလို payment ထဲမှာပဲမလုပ်လိုက်ရတယ်ထည့်လိုက်တော့တစ်လ60ဆိုရတယ်အဲ့လိုနဲ့ဝယ်ကြတာအရန်လေနော်တခြားအခုကခရစ်တော်ပေါ်လာတဲ့အခါမှာရမယ့်ဆုတောင်းမှမမျှော်လင့်တော့အခုလူတွေလေခရစ်တော်ပေးမဲ့ဆုတဲ့ iPhone တစ်ခုလောက်ကို smartphone တစ်ခုလောက်ကိုလက်ဆောင်ပေးလိုက်ဘာဖြစ်လဲအရာကြီးစုတင်မှာဟုတ်လားမလားအခုကကွန်ပျူတာတက်တော့မှကွန်ပျူတာနဲ့ဖုန်းပဲဘာယူမလဲခင်ဗျားတို့ဘာယူမလဲကွန်ပျူတာဖုန်းပဲရွေးမှာပေါ့ဖုန်းပဲရွေးမှာပေါ့ဖုန်းပဲရွေးကြမှာကိုအဲ့တော့ထိကျွန်တော်တို့အဲ့ဒါအရှမ်းလူကိုနိုင်တယ်ကွန်ပျူတာတော့အင်တာနက်ရွာရအောင်မယ်ဟုတ်လားမလားနေရာတကာလည်းကြည့်လို့မရနော်ဖုန်းဆိုလွယ်သလားမြန်တယ်အတားနဲ့နားထောင်လို့ရတယ်လေဟုတ်လားမလားမျိုးစုံလို့ရတော့ဖုန်းကအရှမ်းကိုအဆင်ပြေတာဆိုတော့ခရစ်တော်ပြမယ်ဒါကြောင့်အဲ့ဒါတွေဘာလို့လဲစာရနာမင်းတို့ခရစ်တော်ပြမယ်စူးကတော့တောင်ကောင်းမှာမဟုတ်ဘူးဆိုပြီးတော့ကျွန်တော်တို့ဘာလို့ပေးတယ်ဖုန်းလေးတွေပေးထားတာအဲ့ဒါကိုကြာရတော့ဒီနာအချင်းဖြူနေတော့အခုဆိုရင်အော်စရာကောင်းတယ်ကျွန်တော်ဖြတ်လိုက်တာရုပ်တွေသူတို့ဓာတ်ပုံရိုက်ကြတာမိသားစုကဲဒရင်လုပ်တယ်အဲ့ဒီမှာအကုန်လုံးစကားမပြောကြဘူးဒီလိုပြအကုန်လုံးနော်တငယ်ချင်းတွေပျော်ပွဲစားထွက်ကြတယ်နော်ပျော်ပွဲစားထွက်တဲ့နေရာမှာတရားမှစကားမပြောဘူးကိုစီအဲ့ဒါတက်ပူဆိုတော့တမီးစားနေရောက်ချင်းတွေ့တယ်မရောက်စလုံးကဒီလိုပဲမပြောကြအဲ့ဒါလောက်ထိအော်စီရကောင်းတယ်ဖယားကြောင့်ထဲရောက်ပြန်တော့တရားဟောစီရပါဟောမှမသိဘူးဒီလိုပဲဟုတ်တယ်နော်ဘယ်နာထောင်တယ်လို့ねဒီလိုနဲ့သိတယ်နော်ဖယားကြောင့်ထဲမှာလေဟုတ်တယ်မလားလောက်တဲ့လူတွေကသူတို့ကိုသူတို့သိတယ်ပူကြီးတယ်လူစရာကအဖြစ်ပေါ်ရင်ဘာဖြစ်ကြလဲလူကြီးရှက်တော့ဘာဖြစ်တယ်လဲအတက်ခဲရမှန်းတယ်တရားလည်းမနာနိုင်တော့ဘူးဟုတ်လားမလားအဲ့ဒါကြောင့်အလုံးလုံးရင်လည်းနားစမတွေလေအလုံးလုံးတဲ့ခါမှာတခါစစ်စစ်တွေတော့ပြီးတော့ခဏနေသူဥစားတော့ဖုန်းလေးတွေနည်းနည်းလေးပြန်တယ်အဲ့လိုပဲအဲ့ဒါကြောင့်အခုအဲ့ဒီ Facebook တွေကိုနော် Twitter တွေကိုတုံးတဲ့လူတွေကိုတိတ်မခါချင်ကြတော့ဖြစ်နိုင်တယ်။ဘာကြောင့်အဆုံးတိုင်အောင်ဆိုလဲဆိုတော့အခုစာတနာကျွန်တော်တို့ကိုတအားဆွဲဆောင်တယ်။ငယ်စက်လေးအထက်ကတင်တို့ဒီမောင်မိုက်ထဲမှာကျင်း
จิตတော်တတ်မဲ့ချင်းတရားကိုယခုမလိုက်မကျင့်ပဲနားထောင်တတ်တော်သူငယ်ကဲ့သို့ဖြစ်၍တဲ့နော်တတ်မဲ့ချင်းတရားကိုမလိုက်မကျင့်ပဲနားထောင်တတ်တော်သူငယ်ကဲ့သို့ဖြစ်၍တေတို့ခေါ်တော်မူသောသူသည်တန်ရှင်းတော်မူသည့်သူကြင်ကြံပြုမှုသည်များတို့၌တန်ရှင်းခြင်းရှိကြလောအရင်တော့ဆိုဘယ်ကျွန်တော်တို့ဘယ်ထဲမှာနေသလဲမောင်မိုက်ထဲမှာဆိုတော့အမောင်ထဲမှာဆိုဘယ်သူမဆိုတတ်တိရှိတယ်ယောက်ျားတွေကတော့ငါပေါ်တယ်ဆိုတတ်တိလည်းရှိတယ်မရှက်တတ်ဘူးမိန်းကလေးနဲ့ဆိုင်အရန်ရှက်တဲ့မိန်းကလေးတွေလည်းမောင်ထဲမှာတော့ရှက်တတ်သလားမရှက်ဘူးအမောင်ထဲမှာဆိုအပြစ်လုပ်ဖို့ပဲရှိတယ်ဒါကြောင့်အဲ့ဒီအမောင်ထဲမှာနေတဲ့ကဲ့သို့မဖြစ်တော့ဘဲနဲ့ဒီတို့ခေါ်တော်မူသောသူဆိုတာဖယားသခင်ဒီတန့်ရှင်းတော်မူတဲ့ကဲ့သို့ကျွန်တော်တို့ရဲ့ကြင်ကြံပြုမှုသမျှတို့၌ဘာလို့ရမှာလဲတန့်ရှင်းရှိရမယ်။ဘာကြောင့်လဲဆိုတော့စိတ်နဲ့စကြောင်းအကြောင်းမို့ကငါတို့ဒီအငါဒီတန့်ရှင်းတော်မူသောကြောင့်ဒီတို့တွေလည်းတန့်ရှင်းခြင်းရှိကြလို့ဟုတ်ကျမ်းစာလာတည်းဝတ်ပြ47ငယ်44ထဲမှာလေဖယားသခင်ကျွန်တော်တို့ဖယားသခင်တန့်ရှင်းတဲ့တော့ကြောင့်ကျွန်တော်တန့်ရှင်းရမယ်အခုတခါပြောပြီးပြီနော်ဆရာနောက်လိုက်တဲ့လူတွေလည်းသူတို့အပြောဆိုလေးတွေကနည်းနည်းပြည်ဖို့လိုသေးတယ်ရှက်ဆိုတဲ့ပုံစံမျိုးဘယ်လိုတော့မပြောပါဘူးဟုတ်လားမလားလားဩငါကလာမပြောနဲ့ဆိုတဲ့ပုံစံမျိုးတွေမကောင်းရင်ကြီးတိမ်မွေးတဲ့စကားတွေကိုပဲဘာလို့ရမလဲပြောရမယ်စစ်ဆိုးမှဆိုနေဟာအဲ့လိုမျိုးမပြောတော့မတိမကျွန်တော်မှအဲ့ဒီအကျင့်ဆိုးတွေရှိတယ်နော်ဒါကြောင့်အထူးသဖြင့်အမှုတော်ဆောင်မဲ့လူတွေကပူပြီးဒုစရဖြစ်နေတယ်။နောက်အမှုတော်မဆောင်တဲ့လူတွေကလည်းယဉ်ကျေးတိမ်မွေ့တဲ့စကားတွေဟုတ်လား။အော်ကျွန်တော်မသိလို့ပါအဲ့ဒါမျိုးတွေနော်။အော်ဟုတ်ကဲ့ဆိုတော့မှကျွန်တော်တို့ပြောလိုက်ရုံပဲပြောနေ။ဒါကြင်ကြံပြုတ်မှုတမရဆိုတဲ့အပြောအဆိုလည်းပါတယ်နော်။အော်ပတ်စတဲ့ထဲထဲစာကုန်လည်းပါတယ်နော်။ဟုတ်လားမလား။နောက်တော့မှနားထဲထဲစာလေးမှလည်းပါတယ်အကုန်လုံးထဲတာရောထုတ်တာရောအကုန်ပါတယ်နော်ပါစကနေတချင်းဆိုတဲ့ဥစ္စာတွေလည်းအပုတ်အတိုးတွေမဆိုနဲ့ဟုတ်တယ်မလားဖယားမကြိုက်နေတဲ့စကားလည်းမပြောကောင်းဘူးတွင်းလည်းမတွင်းကောင်းဘူးတွင်းလည်းပြန်ထွက်တယ်လေကဲစက်မနေလုံးမျက်နှာကိုမငယ်ခတ်တိတော်သူတို့၏အချင်းအတိုင်းစီတော်မူသောခမေးတော်ကိုတေတို့ဒီစွတ်တောင်းကိုးကွယ်ရင်အဲ့ဒီဖြစ်စဉ်ကာလပတ်လုံးကြောက်ရွံ့တော်စိတ်နဲ့ကြည်နေကြတော့အဲ့ဒီတွေဘယ်လိုနေလဲကြောက်ရွံ့နဲ့အိမ်ရှင်မျက်နှာကိုဘာလို့နေရလဲကြည်နေရတယ်အိမ်ရှင်မျက်နှာကိုအကဲအမြဲတမ်းခတ်နေရတယ်အိမ်ရှင် sex ဆိုရင်ပူပြီးတော့တိတ်စိတ်တယ်နော်ရည်စရာတော့မပြောရအောင်အဲ့ဒါကြောင့်အဲ့ဒီကဲ့သို့ကြောက်ရွံ့ဘာကြောင့်လဲဆိုအိမ်ရှင်ကိုဘာကြောင့်မျက်နှာကြည်နေရလဲ哇，那အခမပေးဘဲနဲ့အိမ်မှာတဲတာဟုတ်အခမပေးတဲ့ထမင်းဝိုင်းစားတော့မှာဟုတ်ဟုတ်တယ်မလားအဲ့ဒါကြောင့်အဲ့တဲဆိုတာကအိမ်ရှင်ကိုကြောက်နေရတယ်ကျွန်တော်တို့လည်းဒီလောကမှာဘာတွေလဲအဲ့တဲတွေဒါကြောင့်ကိုယ်ပိုင်အိမ်ရှိလဲအဲ့တဲပဲကိုယ်ပိုင်ကားရှိလဲဘာတွေလဲကျွန်တော်တို့ကအဲ့တဲပဲအဲ့တဲဆိုတာဘာကဲ့သို့နေတဲ့တယ်လဲအဲ့တဲဒါကြောင့်အသက်ရှင်တဲ့လောကမှာအသက်ရှင်တဲ့ဟာကျွန်တော်တို့ဘာတွေလဲအဲ့တဲဆက်ရှိမိစေဘာဆက်ကျင်းလေတော့အချင်းကြီးကျင့်ကြံပြုမှုချင်းမှာရွေးမရဆရှိတော့ဖောက်ပြန်ပစ္စည်းတတ်တော့ဥစ္စာနဲ့တင်းတို့ကိုရွေးတော်မူဒီမှာဟုတ်အဘယ်ပြည့်မြတ်မရှိအညစ်ကြီးနဲ့ကင်းစင်တော့သို့တကယ်ကဲ့သို့တော့ခရစ်တော်ရဲ့အသွေးတော်မြတ်နဲ့ရွေးတော်မူဒီကိုသိမှကြတော့မိစေဘာဆက်ကျင်းလေတော့အချင်းကြီးကျင့်ကြံပြုမှုချင်းနဲ့မိဘများကြင်ကြံပြုတ်မှုတဲ့စာအများဖြင့်အချီးလေးဖြစ်တယ်ဟုတ်တယ်နော်ဒါကြောင့်အဲ့ဒီဟာတွေကိုကောင်းတဲ့ဥစ္စာတွေလည်းရှိတယ်ကောင်းတဲ့ဥစ္စာတွေဆက်ထိတ်မယ်မကောင်းတဲ့ဥစ္စာတွေအကုန်လုံးလွတ်ပလိုက်ရနော်ဖယားတရားနဲ့မကိုက်ညီတဲ့အကျင့်ကြံပြုတ်မှုသမျှကိုဘာလို့ရမှာလဲလွတ်ပြရမယ်စွန့်ပြရနော်ဖယားတရားနဲ့ကိုက်ညီတဲ့ဥစ္စာကိုပဲဘာလို့ရမှာလဲယူရမယ်အရင်တော့ဆိုကျွန်တော်တို့တောင်ပေါ်မှာဘာဖြစ်လဲပွဲလုပ်တယ်ပွဲရလည်းအစစ်စစ်ရှိတယ်လေစာမေးပွဲလိုပဲအဲ့ဒီအမြင့်ဆုံးပွဲလုပ်နိုင်တယ်ဆိုရင်
PhD ဘွဲ့ရတယ်လို့ပဲသူတို့ခေတ္တမှာလေလူတိုင်းကလည်းအထင်ကြီးတယ်အဲဒီရဲ့ဒီပြမအခုကျွန်တော်တို့ပညာရေးဖက်မှာအကုန်လုံးသွားလိုက်ကြပြီပညာတတ်မှပဲဆိုတော့ပညာရေးလိုက်တယ်နောက်ငွေကြီးချမ်းသာမှပဲဆိုငွေနောက်လိုက်တယ်ဒီနှလိုင်းပဲအများကြီးအတိကလူတိုင်းလိုက်တာကပညာရဖို့မဟုတ်ရင်ငွေချမ်းသာဖို့အဲ့ဒါပဲလိုက်တယ်အဲ့ဒါတွေဟာပျော့ပြတ်တတ်သလားပျော့ပြတ်တတ်တဲ့အတွက်ကြောင့်အဲ့ဒါတွေကနေပြီးတော့ထားခဲ့ပြီးတော့ကျွန်တော်တို့ခရစ်တော်အမြင့်ကြီးမရှိတဲ့ရွှေငွေနဲ့ကျွန်တော်တို့ရွေးဝယ်တာမဟုတ်ဘူးခရစ်တော်အသွေးနဲ့ကျွန်တော်တို့ရွေးဝယ်တဲ့အတွက်ကြောင့်အဲ့ဒါကိုအမြဲတမ်းမှတ်ထားရမယ်ဒါကြောင့်အချင်းချင်းကြပြုတ်မှုတဲ့ဥစ္စာတွေကိုစွန့်ပြရရိုးရာတွေအကုန်လုံးတော့မဆိုလို့ပဲမဲ့တော့ဖယားတဲ့ဥပမာရိုးရာတွေထဲမှာမိဘတွေလုပ်တဲ့အထဲမှာတစ္ဆာရှိကြတဲ့တရားတွေအဲ့ဒါကြတော့စွန့်ရမလားမစွန့်ရဘူးဒါပေမဲ့ပွဲကနေတာမျိုးတွေကတော့ဘာလို့ရမလဲစွန့်ပြရမယ်မကောင်းဘူးအစစ်နန်းခွဲတာတွေလည်းရှိတယ်လေအဝတ်စားဖြစ်ဟုတ်လားမလားအဲ့ဒါတွေဘာလို့ရမလဲစွန့်ပြရမယ်ငယ်စေထိုခရစ်တော်ကဧကဘာမတိမရှိမီခန့်ထားတော်မူခြင်းကိုခါနဲ့ဒီဖြစ်၍ကိုရောအမင်းဘုရားသခင်ကိုယုံကြည်တော်တင်တို့ကိုဤနောက်ဆုံးသောကာလ၌ကျွန်တော်အပေါ်ပါဆိုရင်ခရစ်တော်အသွေးနဲ့ဝယ်တယ်လို့ပြောတာဟုတ်အဲ့ဒီခရစ်တော်ဟာဆိုရင်ကျွန်တော်ဝယ်ခဲ့တဲ့ခရစ်တော်ဟာဆိုရင်ဘယ်ချိန်ကနေခန့်ထားတယ်လဲအဲ့လိုရွေးဝယ်ဖွင့်ရကဘာမတိမရှိမီကလေးကဟာနားလေဖို့တော့ခက်တယ်ကျွန်တော်တို့အနေနဲ့ကနားမလည်နိုင်ဘူးဒါပေမဲ့အဲ့လိုပြောတယ်ဆိုတော့ယုံကြည်လိုက်ယုံပဲဆိုလိုတာကျွန်တော်တို့ကယ်တင်မယ်ကျွန်တော်တို့ကယ်တင်ဖို့လိုမယ်အဖြစ်ထဲမှာလူနဲ့သွားမယ်ဆိုတာလည်းဘုရားသိပြီလားသိတဲ့အတွက်ကြောင့်ခရစ်တော်ကိုလည်းခန့်ထားပြီးပြီအခုတော့သုံးတော်ကလည်းမထင်ရှားတယ်ဆိုတာကသူတို့ခေတ္တပြောတာညနေဆက်တိတေတို့ဒီဘုရားခင်ကိုထောက်လျက်ယုံကြည်ခြင်းမျှော်လင့်ခြင်းရှိစေခြင်းမှာထိုသခင်ကိုဘုရားခင်သည်တည်ခြင်းမှထမြောက်စေ၍ဘုံအတီကိုပေးသနာတော်မူပြီဘုရားခင်ကိုထောက်တဲ့ယုံကြည်ခြင်းမျှော်လင့်ခြင်းရှိစေခြင်းကကျွန်တော်မှာယုံကြည်ခြင်းမျှော်လင့်ခြင်းရှိသလားရှိတယ်ချစ်ချင်းရှိသလားသုံးဖို့ရှင်ပေါလုအမြဲတမ်းပြောတာယုံကြည်ခြင်းချစ်ခြင်းမျှော်လင့်ခြင်းအဲဒီသုံးဖို့ကကျွန်တော်တို့ကိုအသက်ရှင်စေတယ်ယုံကြည်ခြင်းလည်းမရှိဘူးမျှော်လင့်ခြင်းလည်းမရှိတဲ့လူဟာစိတ်ပြည့်ပြီးတော့ကိုယ့်ကိုယ်ကိုတတ်သိခြင်းတယ်အခုဒီနိုင်ငံမှာနေ့တိုင်းလူတတ်တယ်နော်သူတို့ကိုသူတို့ suicide အချို့ရင် teenager တွေကာလသားတွေဘာကြောင့်လဲစိတ်ပြည့်လို့တချို့ဆိုရင်ကြီးစားနဲ့ကိုယ်လို့တချို့ဆိုရင်မျောလင့်ချက်မရှိလို့တချို့ဆိုရင်သူတို့ဘာဖြစ်လဲစီမွေးစီဝါတုံးလို့အမျိုးစုံကြောင့်သူတို့မှာသူတို့ကိုခန္ဓာကိုကြိုက်တယ်လို့အတုံးပြုတ်တယ်လေကျောင်းတွေရလဲအဲ့ဓာတွေကိုအားပေးတယ်လေနော် sex education ဆိုတော့မှတတိတားရမယ်ဆိုတာတင်ပေးနေတော့ခလေးတွေကဘာဖြစ်တာလဲအဲ့ဓာတွေဆွဲလန်းကုန်တယ်လေအဲ့မှာပြစ်မှားပြီးတော့မှခလေးကိုဝင်ဆောင်ရင်တို့အပြစ်တင်သလားမတင်ဘူးကျောင်းစာတက်တာမှဥစ္စာမဖြစ်ရလေအောင်ဆိုတော့မှပူတော်မှကိန်းဆိုင်သေးတယ်အဲ့ဒီ teenager လေးတွေလေအပြစ်မတင်ပဲနဲ့သူတို့တင်ပေးတာလေအဲ့ဒါလို့ဟုတ်တော့မလားအမှန်ဆို sex education အပေးစရာမလိုဘူးသူတို့အမြင်ပေါ်အလုံးအဲ့လိုမဟုတ်ဘူးနော်ကင်းရှင်းနေမဲ့ဥစ္စာမတင်ပေးပဲနဲ့မင်းတို့တတိထားနော်ဒီလိုတုံးရတယ်ဆိုတာလေရှောက်တင်ပြီးတော့အဲ့ဒါမှခလေးတွေကဟုတ်သားပဲဆိုတော့ဘာဖြစ်လို့လဲတော့လက်တဲ့ဆန်းကုန်ကြတော့နော်အဲ့ဒါမှတခါလေးနဲ့ကိုဝန်ဆောင်ကုန်ကြတယ်လေဒီနိုင်ငံမှာ teenager တွေလူပြိုတွေကမစစ်တာတွေအစစ်တဲ့လူတွေကနဲအခုနောက်မတွေ့နေတဲ့ဥစ္စာတွေမစစ်ကြဘူးဘာကြောင့်လဲကျောင်းအဲ့လိုပဲတင်ပေးတာဟောမိဘတွေကလည်းအဲ့ဒါတွေကိုကန်ကွက်ရမှန်းလည်းမသိဘူးကျောင်းဆရာတွေကကျွန်တော်တို့ရဲ့သားသမီးတွေကိုဘာလုပ်နေတာလဲဖျက်ဆီးနေတာအဲ့ဒါကျွန်တော်တို့ကမသိတော့ American ကျောင်းမှာတက်နိုင်တယ် keep me day ဆိုတော့ကိုကျွန်တော်တို့ဖျက်ဆီးနေတာအဲ့ဒါကြောင့်ကျွန်တော်တို့အချင်းရတိတ်လုံးဝမကောင်းဘူးဆိုတော့ကအငယ်နဲ့စက်နေမှာဆိုရင်တေတို့ဒီဖောက်ပြန်ပျက်စီးတတ်သောမျိုးစင်အဖြစ်ဖြစ်ပွားတယ်အဲ့ဖြစ်ပွားတာပါလေ born again အဲ့လိုမှဆို born again တုံးတာ
မင်းတို့တွေမွေးဖွားနေမဟုတ်တဲ့ဖောက်ပြန်ပစ္စည်းတတော်မျိုးစိဆိုတာဘာတွေလဲ feeling အခုမြတ်စွာဘုရားလူတွေကဗာတဲ့ဘောရခင်ဖြစ်ကြတယ်လေ feeling အရင်တက်တယ်လေဟုတ်လားမလားခရတရားမှာအဲ့ဒါဘောရခင်တော့ဆိုလားမဟုတ်ဘူးတချို့ကြတော့ယဉ်နိပလိုက်တယ်ဟုတ်လားမလားအဲ့ဒါဘောရခင်လားမဟုတ်အဲ့ဒါပစ္စည်းတတ်တယ်နော်ဆိုတော့ဖောက်ပြန်ပစ္စည်းတတ်တော်မျိုးစိအပြင်ဘောရခင်ဖြစ်တယ်မဟုတ်အငယ်23ဖတ်မယ်မဖောက်ပြန်မပစ္စည်းတတ်တော်မျိုးစိတည်လို့သောအသက်ရှင်၏အစီအမံတည်လို့မို့သောဘုရားသခင်နှုတ်ပတ်တော်အဖြစ်ဖြစ်ပွားတော်ကြောင့်မျိုးစိကောင်းရင်အပင်ကောင်းတယ်မျိုးစိညံ့ရင်အပင်လည်းညံ့တယ်ဒါကြောင့်ကျွန်တော်တို့မွေးဖွားစီတဲ့အရာဟာမျိုးစိတွေဘာဖြစ်ရမှာလဲကောင်းပါမယ်အစီအမံတည်တဲ့နော်မပျက်စီးနိုင်တဲ့နှုတ်ခပတ်တော်အဖြစ်မင်းတို့တွေဘောနဲ့ကဲဖြစ်ရတယ်ဒါကြောင့်ဘောနဲ့ကဲဖြစ်ရတာဟာဘာဖြစ်ရမလဲနှုတ်ခပတ်တော်အဖြစ်ဖြစ်တဲ့ဥစ္စာပဲအတည်ဖြစ်တယ်အခု feeling အဖြစ်စူတောင်းလိုက်ခြင်းအဖြစ်ဟုတ်လားမလားစက်တိမွေးငင်းထခြင်းအဖြစ်နော်တချို့ဆိုရင်အိမ်မက်မက်ခြင်းအဖြစ်အဲ့ဒါတွေနဲ့ဘောနဲ့ကဲဖြစ်ကြတာဘာလို့ဘောနဲ့ကဲဖြစ်တယ်လဲကျွန်တော်အိမ်မက်ထဲမှာလို့ပြောအဝိယုံဖြူကြီးတဲ့ကမင်းကောင်းကင်နိုင်ငံတော့မယ်လို့ပြောတယ်အဲ့ဒါလောက်နဲ့ပြီးတော့ဘောနဲ့ကဲဖြစ်တယ်လို့ပြောတယ်အဲ့ဒါဟာအိမ်မက်ဆိုတာပောက်ကရမက်တတ်သလားမက်တတ်တယ်အဲ့ဒါတွေဖောက်ပြန်ပျက်စီးတတ်တယ်နောက်ကျွန်တော်တို့အရာတရားဟောကောင်းတော့ feeling တက်တယ်ဘာကြောင့်လဲဆိုတော့ကဟောတဲ့လူတွေကလည်းဆွဲဆောင်မှုတားကြည့်တာအဲ့ဒါနဲ့ဘောနဲ့ကဲဖြစ်တယ်အဲ့ဒါ feeling အဖြစ်လည်းမဟုတ်ပါဘူးနှုတ်ခပတ်တော်ကနေဘောနဲ့ကဲဖြစ်ရမယ်နှုတ်ခပတ်တော်နဲ့ဘောနဲ့ကဲဖြစ်တယ်ဆိုတာဘာလဲဆိုတော့ကနှုတ်ခပတ်တော်ကခရစ်ဖယားရဲ့နာခရစ်တော်အသုံးပြုပြီးတော့ငါတို့ကိုဘယ်လိုကဲတင်တယ်လဲဆိုတာဘာအဖြစ်သိရတယ်လဲနှုတ်ခပတ်တော်သိတယ်အဲ့ဒါကြောင့်ခရစ်တော်ရဲ့ကယ်တင်ခြင်းကိုနှုတ်ကပတ်တော်ရှင်းပြတော့အဲ့ဒါမှာသိခြင်းအဖြစ်ကျွန်တော်တို့ဘောနဲ့ကဲဖြစ်ရနှုတ်ကပတ်တော်မကြားခဲ့တဲ့ဘောနဲ့ကဲမဖြစ်နိုင်ဖြစ်တယ်ဆိုရင်အဲ့ဒါဟာအတုပဲဒါကြောင့်ပြဖောက်ပြန်ပျက်စီးတတ်တော်ဆိုတာခရစ်တော်လှုပ်ဆောင်ခြင်းဖယားရဲ့နဲ့ကယ်တင်ခြင်းကိုနှုတ်ကပတ်တော်အမြင်သိရမယ်အဲ့လိုမင်းတို့ဟာမဖောက်ပြန်မပျက်စီးတတ်တော်မျိုးစေ့အဖြစ်ဖြစ်ပွားတဲ့အတွက်ကြောင့်တဲ့ညီကိုများကိုချစ်ရောက်မဆောင်အမှန်ချစ်ခြင်းလုံးဟာစိတ်ထဲမှာတမန်တရားကိုနားထောင်လေကိုယ်စိတ်နှလုံးကိုစင်ကြယ်စီပြီးနေရင်စင်ကြယ်သောစိတ်နဲ့ချင်းကြီးသောအားကြီးသောချစ်ချင်းမေတ္တာရှိကြတော့နော်ကျွန်တော်အမှန်ဘောနဲ့ကင်းဖြစ်တယ်နှုတ်ပတ်တော်ဖြစ်တယ်ဆိုရင်အမှန်ပဲကျွန်တော်တို့တရားနဲ့တရားပါဖြစ်ရမှာလေချစ်နိုင်ရမယ်ကျွန်တော်တို့ချစ်ချင်းမေတ္တာရှိပြီဆိုရင်တော်တော်လေးပြည့်စုံတယ်ချစ်ချင်းမေတ္တာရှိတယ်ဆိုတရားနဲ့တရားလည်းပြီးခံနိုင်သလားပြီးခံနိုင်တယ်လူတွေအကောင်းပဲမြင်မလားအဆိုးပဲမြင်မလားမမြင်တော့အကောင်းကွက်လေးတွေကိုကြည့်လာတယ်နော်လူစီမမီတဲ့တားသမီးတွေကိုမိဘများကဘာကြောင့်တီးခါနိုင်တာလဲချစ်လို့ပေါ့လူစီမမီလေးတွေသူတို့သူ့ရဲ့မောင်နှမတွေနဲ့မတူလေးတွေသူ့ကိုမိဘတွေကဘာဖြစ်လဲပို့ပြီးတော့တဏ္ဍာတယ်လေပို့ပြီးတော့တဏ္ဍာအဲ့ဒါချစ်ချင်းမေတ္တာပဲအဲ့ဒါကြောင့်ကယူဆိုင်တယ်အကုန်ကကြက်ခါနိုင်ဒါပေမဲ့မောင်နှမတွေကတော့တီးခါနိုင်သလားမခါနိုင်ဘူးနောက်ကျွန်တော်တို့ကဲပြီးတော့မယ်လူမျိုးရှိသမျှတွေမျက်ပေကဲ့သို့ဖြစ်လူမျိုးဘုံရှိသမျှလည်းမျက်ပွင့်ကဲ့သို့ဖြစ်မျက်ပေသည်ညွန်းဝတွေ့ချောက်တတ်အပွင့်လဲကျွေတတ်သာရဘုရား၏နှုတ်ပတ်တရားမူကားကာလစင်မြဲတည်ချိုနှုတ်ပတ်တော်တွေတည်လို့ဟာဟောပြောတော်ဤဝိကလေးပြဘာလဲအဲ့ဒါပြောတာခုနကပုံမှာပြောတယ်လေကျွန်တော်တို့ဘာအဖြစ်မွေးဖွားမယ်လို့ပြောတယ်လဲနှုတ်ကပတ်တော်အဖြစ်မွေးဖွားမယ်လို့ပြောတာဟုတ်ဒါကြောင့်ဒီနှုတ်ကပတ်တော်ဟာလူတွေရဲ့ဘုံလူတွေရဲ့ဘုံတွေနဲ့မတူဘူးလေနောက်ကျွန်တော်တို့ကိုယ်တိုင်ဘုံမပြောနဲ့အောင်ကျွန်တော်တို့ကိုယ်တိုင်ပြင်လေမျက်ပင်ဖြစ်တယ်မျက်ပင်ဒီ6တွေ့တတ်သလားခဏလေးနဲ့တွေ့6တတ်တယ်ဘုံတွေဆိုတာကလူရဲ့ဘုံဆိုတာကပူပန်းမှာအပိန်နဲ့ပန်းနာဘယ်ပူကျွေးမြန်တယ်လဲပန်းနာပူကျွေးမြန်တယ်ဘယ်ပူလာတယ်အပန်းနာပူလာပြင်မယ်လို့လည်းကြာရှိမှခံနော်ဒါတော့ကျွန်တော်တို့ရဲ့ဘုံကလည်းခဏကျွန်တော်တို့ကမြက်ပင်နဲ့နိုင်ထားတယ်ကျွန်တော်တို့ရဲ့အောင်မြင်ခြင်းတွေလှပခြင်းတွေချမ်းသာကြွယ်ဝမှုတွေပညာရှိတာတွေအဲ့ဒါတွေဟာဘုံနဲ့တူတယ်ပန်းပွင့်နဲ့တူတယ်ကျွန်တော်တို့တော့မတည်သေးဘူး
ကျွန်တော်ရဲ့လှပချင်းပါဖြစ်သွားတယ်ညိုးနွမ်းသွားတယ်ဟုတ်လားမလားဒါကြောင့်အဖိုးကြီးကြီးတဲ့ခါမှာအရင်တော့တော်တော်လှတယ်နော်တက်ပုံထဲမှာကြည့်တက်ပုံတော့မကြည့်ပါဘူးသူတို့အပြူတော့ဆက်အားပါဖြစ်တယ်လာတယ်ဒါပေမဲ့တော့ခုခွိုင်းဖြစ်လာပြီဆိုအသားရည်လေးပါဖြစ်ကုန်လာတယ်ဩတွန့်ကုန်ပြီချစ်စရာလုံးမကောင်းတော့အဲ့ဒါတန်ဝေကတရားရတဲ့တယ်ကျွန်တော်တို့အရင်တော့ဆိုချမ်းသာကြွယ်ဝလိုက်တာအခုကြာလာတဲ့ခါကျတော့ပုံကောက်စရာမရှိတရောင်းစားဖြစ်နေရအရင်တော့မောက်မှာသူကကြွားတယ်လို့အခုဆိုရင်တော့နှိမ့်ချနေရပြီဟိုကျွန်တော်ဖြစ်ချင်တာတော့လေအသက်ကြီးလေးချမ်းသာလေးအသက်ကြီးလေးသူများကြည်ညိုတဲ့တိတ်ခါရှိတဲ့သူဖြစ်လေးအကျင့်ကောင်းလေးအဲ့လိုဖြစ်ချင်တယ်ဝိညာဉ်လူဖြစ်လေးအဲ့လိုကျွန်တော်ဖြစ်ချင်တယ်ဒါတော့မဖြစ်ချင်ဘူးလားဖြစ်ချင်ဖြစ်လို့ရတယ်လေကိုယ်လည်းလုပ်ပဲဟုတ်တော့မလားချမ်းသာတာတခုကတော့ပြောလို့မရအောင်ဒါနဲ့အကျင့်ကောင်းတာတော့ကိုယ့်အကိုလုပ်လို့ရမလားဖိုင်ရတဲ့ခေပုတ်ဆိုးခိုင်းလိုက်နော်စိတ်လိုက်မှန်ပါမလုပ်နိုင်နဲ့အဲ့ဒါလို့ဆိုရင်ကောက်ချစ်မလို့မကောက်ချစ်နဲ့နော်အဲ့လိုဆိုရင်ဂျာလေးဘာဖြစ်လေလဲကောင်းလေးဖြစ်မယ်အယုတ်ကြီးကတော့လှလေးတော့မဖြစ်နိုင်တော့ဒါပေမဲ့ကျွန်တော်တို့တိတ်ခါရှိနေတယ်ဟုတ်တယ်မလားအသက်ကြီးနေလေလူတွေကဘာဖြစ်နေလဲရိုးသေးလေးလေအိုးသူကတော့အသက်ကြီးရေအကုန်သိတယ်အဲ့လိုမျိုးတိတ်ခါရှိနေဆိုတာအဲ့ဒါကိုယ့်အကိုတိဆောက်လို့ရတယ်ဖယားကိုမြင်တယ်လေဒါပေမဲ့ရုပ်ကြီးကတော့ထိလို့မရအောင်ဟုတ်တယ်မလားကိစ္စမရှိဘူးရုပ်ရည်ထိစရာမလိုဒါကြောင့်ကျွန်တော်တို့ဒီမှာနှုတ်ခပတ်တော်ကိုဆွဲလန်းတာနော်နှုတ်ခပတ်တော်ရဲ့အသက်ရှင်မှာကျွန်တော်တို့ဟာပို့ပြီးတော့အသက်ရှင်ရကျိုးနှံ့လိမ့်မယ်တချို့ဆိုရင်ငငယ်ရွယ်ရွယ်လုံးအိုးကြိုက်တယ်လို့ချမ်းသာပြီးတော့မိဘတွေအဖြစ်အိုးဘုရားဖြစ်တယ်ဘာမှဆိုရတယ်ဒီပန်းစားတယ်ပြူတွေလည်းကြိုက်တယ်လူပြူတွေလည်းကြိုက်တယ်ဒါပေမဲ့အသက်ကြီးနေပြီဘာဖြစ်နေလဲโอ้စင်းရဲလေးနာမည်လေးပြက်လေးဟုတ်တော့မလားโอ้ဒုက္ခရောက်လေးအဲ့ဒါမျိုးကအသက်ရှင်ရကြုံမလားကျွန်တော်အဲ့ဒါကြောင့်ကျွန်တော်အများအားစဉ်းစားတယ်နော်အသက်ကြီးလေးချူလေးကြံပြီးရစ်လေးပါဖြစ်လေချူလေးနော်အရင်မနေ့လည်းချူတာကြီးကြီးလေးအရင်ရွှမ်းပြီးတော့မချူတာတက်တော့အရင်နေပြီးတော့ချူတာပူကြိုက်တယ်လေအရင်နဲ့ရွှမ်းချူတဲ့ချူဆိုရင်ကြံတာကောင်းတယ်နော်ဒါကြောင့်ကျွန်တော်တို့ရစ်လေးကောင်းကင်နိုင်ငံတောခါပြေးလေးကျွန်တော်တို့ဟာပို့ပြီးတော့တိတ်ခါရှိနေတယ်လူတွေရဲ့ကြည်ညိုခြင်းလေးစားခြင်းတကူးကြီးနေတယ်အဲ့ဒါဖြစ်ဖို့ရအားလုံးတိုက်တွန်းလို့ဆိုလို့ကဲဒါဆိုရင်ကျွန်တော်တို့အစနေပြန်ပြောမယ်ဆိုရင်ဘာတွေလဲကျွန်တော်တို့သိတာမဖောက်ပြန်မျိုးတက်တော့အဝေးကိုမဖောက်ပြန်မပြမျိုးတော့တော့အမေကိုကျွန်တော်တို့ကိုပေးတယ်အခုပေးပြီလားမပေးပြီဘာလို့ခါလဲတူထားမဲမှာတူထားကောင်းကင်မှာနောက်ပြီးတော့အဲ့ဒီအမွေကိုဘာအဖြစ်ရတယ်သားတော်ကိုယုံကြည်ခြင်းအဖြစ်ဘုရားရှင်ဘက်ကဘာနဲ့ပေးတယ်လဲကျေးဇူးတော်ကြောင့်ပေးတယ်နောက်ပြီးတော့လူမနောပစ္စည်းကဆွေရှိတဲ့ကဲလို့ယုံကြည်ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာဘာထက်တောင်မှတန်ဖိုးကြီးတယ်ရွှေစင်ထက်တန်ဖိုးကြီးတဲ့အတွက်ကြောင့်ဘာနဲ့စစ်ဆေးရတယ်လဲဒုက္ခဆင်းရဲခြင်းလားပြဿနာစစ်ဆေးရတယ်ဒါကြောင့်ပြဿနာတွေ့တဲ့အခါမှာစိတ်ပြည့်ရမလားမပြည့်ရဘူးကျွန်တော်စိတ်မပြည့်ရဘူးပြဿနာတွေ့တဲ့အခါမှာအဲ့ဒါကိုကြန့်ခိုင်နိုင်တယ်ဆိုစာမင်းပွဲအောင်လားဟုတ်တယ်နော်နောက်ပြီးတော့ဘာရှိသေးလဲကျွန်တော်တို့ဟာခရစ်တော်ဟာအရင်တော့ကတူခံရမျိုးစာကိုဘာအဖြစ်ပြောတယ်လဲ prophet တွေထဲကနေဘာအဖြစ်ပြောတယ်လဲသူဝိညာဉ်အဖြစ်ပြောပြတယ်ဟုတ်တော့မလားအခုကျွန်တော်ခံရမျိုးစာတွေကိုပြောတယ်ခရစ်တော်ခံရမျိုးစာလည်းပြောတယ်အဲ့ဒါကိုဘယ်သူတွေကသိချင်တယ်ကောင်းကင်ဓမ္မတွေကလည်းသိချင်တယ်နောက်ဘယ်သူတွေကသိချင်တယ် prophet တွေကိုယ်တိုင်ကလည်းသိချင်တယ်ကျွန်တော်တို့တော့ခံစားပြီလားခံစားရပြီဘယ်တော့ကောင်းလဲ
နောက်ပြီးတော့မရှိသေးပဲ ဘုရားသခင်တန်ရှင်းတဲ့ကဲလို့ ဘုရားခင်ဒီကျွန်တော်တို့ရွေးနှုတ်တော်မူသောသူတွေတန့်ရှင်းတဲ့ကဲသို့ကျွန်တော်တို့လည်းဘာဖြစ်ရမှာလဲတန့်ရှင်းရမယ်ဘယ်နေရာမှာတန့်ရှင်းရမှာလဲစိတ်ရောကျင့်ကြံပြုမှုခြင်းနော်အဲ့ဒါမှာအကုန်လုံးတန့်ရှင်းခြင်းရှိရမယ်နောက်ပြီးတော့ဒီစင်ပါဆက်ကျင့်တဲ့တော့အချင်းကြီးကျင့်ကြံပြုမှုခြင်းနဲ့ရွေးနှုတ်တဲ့တော့ကြောင့်အဲ့ဒါတွေပြန်တိဆောက်ရမှာလားမတိဆောက်ရတော့ဘူးအဲ့ဒီကျွန်တော်ရွေးမဲ့ခရစ်တော်ဟာဘယ်တော့ကနေရွေးခတ်ထားတာလဲကဘာမတိမရှိမီကနေကျွန်တော်တို့ဒီစထရီဝင်နဲ့ဝယ်ချင်းခံရတာလားဘာနဲ့ဝယ်တာလဲအဘေအဖြစ်များမရှိတိုးတငယ်ကဲ့သို့တော့ခရစ်တော်အတူကြီးနဲ့ဘာလို့တာလဲဝေးတယ်ကျွန်တော်တို့ခရစ်တော်ကိုတွေ့ကြတာလားမမြင်တော်လဲချစ်သလားချစ်တယ်လို့ပြောတယ်နော်ဟုတ်ပြီနောက်တော့မှကျွန်တော်တို့ဟာဖောက်ပြန်ဖြစ်စေတတ်သောမျိုးစေ့အဖြစ်ပွားသလားဘာနဲ့ဖြစ်ပွားတယ်ကျွန်တော်တို့ဟာခရစ်တော်မဖြောက်ပြန်မဖြစ်စေတတ်သောမျိုးစေ့တင်းလို့တော့နှုတ်ခပတ်တော်အဖြစ်မွေးဖွားတယ်ဖြစ်ပွားကြတယ်ဒါကြောင့်ကျွန်တော်တို့ဒီအချင်းချင်းဘာဖြစ်ရမှာလဲအချင်းချင်းစစ်မှန်တော်ချစ်ချင်းနဲ့ချင်းရလူမျိုးတွေရဲ့လူမျိုးတွေကဘာနဲ့တူတယ်လဲမြက်နဲ့တူတယ်လူတွေရဲ့ဘုံတွေရဲ့ဘာနဲ့တူတယ်လဲမြက်ပွင့်နဲ့တူတယ်မြက်ပင်တွေညှိုးနှွမ်းတတ်တယ်အပွင့်တွေလည်းကျွေတတ်တယ်ဒါပေမဲ့သာရဘုရားရဲ့ဘုကမတော်တော့ပါလေအစင်အမြဲတည်တယ်ဒါကြောင့်ကျွန်တော်တို့ဘယ်အကိုအရာကိုပဲမှီရမှာလဲနှုတ်ခပတ်တော်ကိုပဲအပြည့်ပြုရမယ်ဒါကြောင့်ဒီနှုတ်ခပတ်တော်ကိုမနဲ့ဆက်လက်တင်ရအောင်မယ်မနဲ့ပြမတင်တဲ့လူတွေကတော့အဲ့ဒီဥစ္စာတင်သမျှအလကားဖြစ်သွားမယ်နော်ဒါကြောင့်နှုတ်ခပတ်တော်ဒီအစင်တင်တော်လဲကျွန်တော်တို့မယိုးနိုင်ဘူးဒါကြောင့်ပြန်ရွေးပြောပြပါပြောပြပါကျွန်တော်တို့ဆိုရတယ်နော်ဒါကြောင့်ကဲအဲ့ဒါလောက်နဲ့ပဲအဆုံးသတ်ရအောင်